မြန်မာနေ့1389ခုတကူလာသံရှိရခရစ်နှစ်2019ခုနှစ်မတ်လ24ရက်စနေနေ့မန္တလေးတိုင်းဒေသကြီးပြင်ဦးလွေမြို့နယ်ပြင်စာစံပြကြီးရွာချမ်းမြေပြည်သားအကြောင်းတွင်၌ချမ်းမြေစီရန်တတိပဒံကျင့်တို့ကိုယခုလိုလာရောက်ကျင့်ကြံပွားများယူဆအထောက်ကြတာအထူးဝန္တာကိုယူပါလေ။အလောင်းဝန္တာတရားကောင်းအလောင်းကိုယူတရားကောင်းသူတွေကအကျင့်နိုင်ခဲ့တဲ့အကျင့်တို့များကျင့်ရပေတယ်ဘုရားပစ္စေကအရိယာပေါင်းသူတော်ကောင်းတို့သာကျင့်ကြံပွားများကြိုးစားအားထုတ်ရဲတဲ့ဒီတရားကိုတို့များမှုကျင့်နိုင်ကြံနိုင်အားထုတ်နိုင်မှာပေတယ်လို့ကုကုကလည်းကိုယ်ယူဖို့ဝန်တာဖို့ကြည်နူးဖို့ရည်ကြည်တာအဲ့ဒီလိုသတိပ္ပံဝိပဿနာတရားကိုယခုလိုကျင့်ကြံပွားများကြိုးစားအားထုတ်ကြတဲ့ယောဂီတော်စင်တို့ကိုဘုန်းကြီးများဒီနေ့သီလအခြေခံညနိဗ္ဗာန်ဆိုတဲ့တရားကိုဝဇ္ဇာချင်းမြတ်ပါတရားလေသီလသီလအခြေခံဉာဏ်နိဗ္ဗာန်ကုကျင်တရားကိုအခြေခံထားပြီးကျင့်ကြံပွားများကြိုးစားအားထုတ်ရင်နောက်ဆုံးဆင်းရဲကတည်းငြိမ်းတဲ့နိဗ္ဗာန်ချမ်းသာအထိရောက်ရှိနိုင်တယ်ဆိုတဲ့အဘယ်ကိုအကျဉ်းချုပ်ဖွင့်ဆိုတယ်ဗောလေအဲ့တော့သီလဆိုတာသဘောပေါက်ဖို့ရည်ကြီးတယ်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဆိုပြီးတော့သီလတော့ဒီလိုပဲသူတူကူကူပြောဆိုပြီးနေကြတာဘုရားဘာသာဝင်သူတော်စင်တိုင်းသီလဆိုတဲ့စကားလုံးပြောဆိုပြီးနေကြတာပဲသို့တော့သီလဆိုတာဘာလဲလို့အတိပ္ပကုမေးရင်ကာကနနာသီတဲ့ပုဂ္ဂိုလ်ကရှာအဲ့ဘုန်းကြီးတို့ကျမ်းဂန်များမှာကသီလဆိုတာဟာတဲ့သီလံနာမတံဝရောတဲ့သီလနာမသီလဆိုတာတံဝရောစောင့်စည်းထိန်းသိမ်းခြင်းပဲတဲ့သီလဆိုတာဗါလေစောင့်စည်းထိန်းသိမ်းခြင်းဒါကြောင့်လဲမြန်မာကသီလဆောင်နေဥပုသ်ဆောင်နေလို့ပြောတာလေသီလကတော့သီလပါပဲဆောင်တယ်ဆိုတာကစောင့်စည်းတာထိန်းသိမ်းတာစောင့်ရှောက်တာဒါတို့ကသီလနဲ့တွဲပြီးတော့သီလဆောင်နေဥပုသ်ဆောင်နေလို့ဒီလိုပြောကြတာအဲ့ဒါသီလနာမတံဝရောသီလဆိုတာစောင့်စည်းထိန်းသိမ်းခြင်းကိုသီလလို့ခေါ်တယ်တဲ့သီလဆိုတာဗါတယ်ပြန်ပြောတယ်သီလဆိုတာသီလဆိုသီမာသီလသီမာစောင့်စည်းထိန်းသိမ်းခြင်းကိုခေါ်ပါသည်သီလဆိုသီမာစောင့်စည်းထိန်းသိမ်းခြင်းကိုခေါ်ပါသည်ဆိုတော့သီလဆိုသီမာသီလ
စာစီထိန်သိမ်းခြင်းကိုသီလခေါ်တယ်။အဲ့တော့ဘာကိုစောင့်စီထိန်သိမ်းရမှာလဲ။ဘာကိုစောင့်စီထိန်သိမ်းရင်သီလရသီလကုသိုလ်ဖြစ်တယ်လေလို့ဒီလိုမေးစရာရှိ။အဲ့ဒါစောင့်စီရမှာကတော့ကိုယ်နဲ့နှုတ်ပါပဲ။ဘာနဲ့ပါ?ကိုယ်နဲ့နှုတ်ပါ။ဟေးကိုယ်နဲ့နှုတ်ကိုစောင့်စီထိန်သိမ်းရင်သီလလုံးကျုံတယ်သီလကောင်းတယ်ဒီလိုခေါ်ရတယ်နော်အဲ့တော့ကိုယ်နဲ့နှုတ်ကိုစောင့်စီထိန်သိမ်းလိုက်ရင်ဒါသီလလုံးကျုံသွားပြီကိုယ်နဲ့နှုတ်ကိုစောင့်စီထိန်သိမ်းမှုမရှိဘူးဆိုရင်တော့သီလမလုံးကျုံဘူးပေါ့ငါးပါးတွေရှင်းပါးတွေအသာထားအောင်နော်ပထမစောင့်စီထိန်သိမ်းရမှာဘာနဲ့ပါကိုယ်နဲ့နှုတ်ပါဟေးကိုယ်နဲ့နှုတ်ကိုစောင့်စီထိန်သိမ်းရမယ်ကိုယ်နဲ့သူများတဲ့ကိုမတတ်မိအောင်စောင့်စည်းထိန်သိမ်းရမယ်။ကိုယ်နဲ့သူတစ်ပါးပစ္စည်းဥစ္စာကိုမခိုးမိအောင်စောင့်စည်းထိန်သိမ်းရမယ်။ကိုယ်နဲ့သူတစ်ပါးသားများကိုမကျူးကျော်မိအောင်မဖောက်ပြားမိအောင်စောင့်စည်းထိန်သိမ်းရမယ်။ကိုယ်နဲ့စောင့်စည်းထိန်သိမ်းရမှာဘယ်နှချက်သုံးချက်ယောဂီတို့ဆိုဆိုနေလေဘာဏ္ဍီဘာဏဝိရမဏိသိက္ခာပရံတမာရိယာမိဒါသူတစ်ပါးတဲ့ကိုတက်ချင်းမှရှောင်းချင်းမှဤလာတာကိုကိုစောင့်စီထိန်သိမ်းလိုက်တာပဲလေ။နောက်အဋ္ဌိဏဒါနဝရမဏိသိက္ခာပရံသမာဓိယာမိသူတစ်ပါးပစ္စည်းကိုမတရားယူချင်းမှရှောင်းချင်းမှဤဒါလည်းကိုကိုစောင့်စီထိန်သိမ်းလိုက်တာ။မိမိရဲ့ကိုနဲ့တဲ့နဲ့သူတစ်ပါးပစ္စည်းကိုမတရားမယူတော့ဘူး။ညမှာကတော့အဒိနာဒါနာဝရမဏိသိက္ခာပရံတမာရိယာမိကိုသူတို့ပစ္စည်းခိုးယူခြင်းမှရှောင်ခြင်းမှဤလို့ဒီလိုဘာသာပြန်တယ်နော်ဘုန်းကြီးတို့ကျေးဇူးရှင်ချမ်းမြေ့စရာတော်ဗျာကြီးကတော့အဒိနာဒါနာဝရမဏိသိက္ခာပရံတမာရိယာမိကိုသူတို့ပစ္စည်းမတရားယူခြင်းမှရှောင်ခြင်းမှဤလို့ဘာသာပြန်တယ်အဲ့တော့ဘာထုလို့လို့ဆိုတော့ခိုးယူတာကတော့သူတို့ပစ္စည်းသူမပေးဘဲနဲ့ကိုကကိုနဲ့လက်နဲ့မလုပ်တာယူတာကိုဒါခိုးယူတယ်လို့ခေါ်တာပေါ့နော်သူကနေကျင်းတာပေါ့မတရားယူခြင်းမှရှောင်ခြင်းမှအီးဆိုမတရားယူတယ်ဆိုတာကအဲ့ဒီလိုခိုးယူတာလည်းမတရားယူတာပဲလीတိုက်ယူတာလည်းမတရားယူတာပဲလေညာယူတာလေမတရားယူတာပဲအရှင်ဟောသုံးပြီးယူတာကရောမတရားယူတာပဲလေလက်နဲ့နဲ့ချင်းချောင်းဘာနဲ့ချင်းချောင်းချင်းချောင်းပြီးယူတာလဲဒါမတရားယူတာဟုတ်ပလားမှန်ပါဘူးအလေးစင်းလေးပြီးခိုးတာယူတာဟုတ်လားချင်းဝင်စင်းလေးပြီးတော့ခိုးတာလိန်တာညာတာဒါတွေအလုံးကိုမတရားယူတယ်လို့ခေါ်တယ်မပေးမနေနိုင်အကြံကြင်ပြီးယူတာလေနဲ့တမတရားယူတယ်ခေါ်တာဒါတွေအလုံးကိုအဋ္ဌိဏဒါနလို့ခေါ်တယ်မယူကောင်းဘူးနော်အဲ့ဒီလိုမယူဘူးဆောင်ကျင်နေဆိုရင်ဒါကိုကိုစောင့်စည်းထိန်သိမ်းရာဖြစ်တဲ့အတွက်ကြောင့်ဒါသီလလုံးကျုံတယ်လို့ခေါ်တယ်နော်ကာမိတုမိစ္ဆာသာရဝိရမဏိသိက္ခာပရံတမာရိယာမိကာမဂုဏ်တို့၌မာယာစွာကျင်ကျင်းမှဆောင်ကျင်မှဤဟုတ်လားကိုယ်လင်ကိုမရမှတပါအချာသားမရလင်ယောက်ျားနဲ့သွားပြီးကျူးကျော်တာဖောင်ပြတာကိုကမိတုမိစ္ဆာဇာရလို့ခေါ်တယ်အဲ့ဒါရှောင်ကျင်လိုက်လို့ရှင်ဒါသီလလုံးကျုံသွားတယ်အဲ့ဒါလိုရှောင်ကျင်တာကိုကိုစောင့်စည်းထိန်သိမ်းတယ်လို့ခေါ်တယ်ဒါမို့ကိုနဲ့စောင့်စည်းထိန်သိမ်းရမှာက၃ပါးတကားနှုတ်ကိုစောင့်စည်းထိန်သိမ်းရနှုတ်ကိုစောင့်စည်းထိန်သိမ်းရမယ်ဆိုတာလေညာပြီးတော့မပြောဘူးစောင့်စည်းထိန်သိမ်းရတယ်။အဲဒီလိုလေညာပြီးမပြောတော့ဘူးဆိုရင်ဒါသီလလုံးကျုံတယ်။နှုတ်ကိုစောင့်စည်းထိန်သိမ်းရရောက်တယ်။သီလလုံးကျုံတယ်လို့ခေါ်တယ်။နောက်သုရမေရိယမစ္စပမာဒဌာနဝိရမဏိသိက္ခာပရံတမာရိယာမိ။မူရင်းစေဝါသုံးစွဲခြင်းမှာရှောင်ခြင်းရတယ်။အရည်လဲပါတယ်ထည်လဲပါတယ်နော်ဘိန်းလဲပါတယ်ကစော်လဲပါတယ်မူရစီဝါမှန်သမျှအကုန်လုံးပါတယ်
ဘာမှမသုံးကောင်းဘူးဘာမှမတော်ကောင်းဘူးဘာမှမစားကောင်းဘူးဟုတ်တယ်မလားတောက်ရင်စားရင်သုံးရင်ဘာဖြစ်ပြီအေသူရမေရိယသိခာဘုကျူးကျော်ရရောက်တဲ့အတွက်ကြောင့်သီလလုံးသလားမလုံးဘူးလားလုံးပါဘူးအဲ့ဒါဒီကူတောက်စားနေလို့ရှိရင်နှုတ်ကူဆောင်စီရရောက်သလားမရောက်ဘူးလားမရောက်ပါဘူးနှုတ်ကူဆောင်စီရမရောက်သည့်အတွက်ကြောင့်သီလမလုံးဘူးတဲ့အဲ့ဒါမိဇေဝသုံးစိုးချင်းမှာရှောင်ကျင်လိုက်တယ်ဆိုတော့ဒါနှုတ်ကူရှောင်ကျင်တယ်ခေါ်တယ်နှုတ်ကူဆောင်စီတယ်လို့ခေါ်တယ်နှုတ်ဆောင်စီတဲ့အခါကျတော့သီလလုံးအဲ့တော့နှုတ်ကိုဆောင်စည်းနှုတ်နဲ့ဆောင်စည်းရမှာကနှစ်ချက်မူတဝါဒရယ်သူရမေရိယရယ်ဟုတ်တယ်မလားနှစ်ချက်တော့ကိုနဲ့ဆောင်စည်းရမယ်အချက်လက်က3မျိုးနှုတ်နဲ့ဆောင်စည်းထိန်းသိမ်းရမှာက2မျိုးပေါင်းလို့ရှိရင်5မျိုးလူတွေမှာအဲ့ဒီ5မျိုးလုံရင်ဒါသီလလုံတယ်လို့ခေါ်တယ်အဲ့ဒီ၅မျိုးလုံအောင်ဆိုတာကိုယ်နဲ့နှုတ်ကိုဘာလို့ရမှာအေးစောင့်စီးရမယ်တဲ့ဒါကြောင့်သီလဆိုတာကိုယ်နှုတ်များကိုကောင်းစွာထားဖို့စောင့်ရတလေကိုယ်နှုတ်လုံလျင်လူရင်ကြီးကွယ်ကောင်းကျိုးပေးမြဲအမှန်ပဲဟုတ်လားသီလဆိုတာကိုယ်နဲ့နှုတ်ကိုစောင့်စီးဖို့ဘာလို့ရလဲထိမ့်သိမှုစောင့်ရတာတဲ့ဆိုကြည့်လိုက်နော်တိနာဆိုတာကိုနှုတ်များကိုကောင်းစွာထားဖို့ဆောင်ရတလေတိလာဆိုတာကိုနှုတ်များကိုကောင်းစွာထားဖို့ဆောင်ရတလေဆိုလာဆိုတာကိုယ်နဲ့နှုတ်ကိုကောင်းစွာထားနိုင်ဖို့ဘာလို့ရတာဆောင်းရတာထိန်ရသိမ့်ရနောက်သီလလုံလင်ကိုရင်ကြီးွယ်ကောင်းကျိုးပေးမြဲအမှန်ပဲတဲ့ဗျာနော်သီလလုံပြီဆိုလို့ရှင်ကိုယ်နဲ့နှုတ်ဘာဖြစ်ပြီရင်ကြီးလိမ့်မှန်သွားပြီတဲ့ကိုယ်ရင်ကြီးသွားပြီနှုတ်လည်းရင်ကြီးသွားပြီဟုတ်လားအဲ့ဒီလိုကိုနှုတ်ယဉ်ကျေးလို့ရှိရင်ဒါသူတော်ကောင်းလို့ခေါ်တာပဲ။ဘာလို့ခေါ်လဲ?သူတော်ကောင်း။သူတော်ကောင်းလို့ခေါ်တာပဲ။သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်ကြရင်သူတကာကလူလားနှစ်သက်တယ်။လူလည်းနဲ့လူတွေလည်းနှစ်သက်တာပဲ။နတ်တွေကလည်းနှစ်သက်တာပဲသဘောကျတာ။ဒီလားမလုံဘူးဆိုလို့ရှိရင်လူကလည်းမုန်းတယ်၊နတ်ကလည်းမုန်းတာပဲ။ရဒီလာလုံသိင်းသလားမလုံသိင်းဘူးလားမလုံသိင်းပါဘူးဗျာဒီလာဆောင်ထိန်သိင်းသလားမဆောင်ထိန်သိင်းဘူးလားမဆောင်ထိန်သိင်းပါဘူးဗျာအေးကောင်းကျိုးပေးမြဲအမှန်မေးတဲ့ဒီလာလုံကြုံပြီဆိုလို့ကျင်ပေးလိုက်တဲ့ကောင်းကျိုးတွေချမ်းသာတွေကလည်းအများကြီးတယ်မကြီးမတွက်နိုင်ဘူးများလားနော်သာသနေကုလဗုဒ္ဓနာပရိဋ္ဌာနတ္ထိယံဝိနာအနိတန္တပရိစေရံတတ္တသီလတကောဝရီတဲ့သာသနိကပ္ပကပ္ပလွန်လီပါဠိတကတဖန်ကျုံရန်ခဲကအမြတ်ယရနာဤသာသနာတော်မြတ်ကြီး၌ကုလဗုဒ္ဓနာမျိုးရိုးကိုကျင့်အစုံတင်း၍ဆင့်ဆင့်ကြိုးသားအမျိုးကောင်သားမျိုးကောင်သမီးတို့ဤယံသီလသရုပါရိသုတ်တိဒေဗျာတိတ်ခာညီမြအကျဉ်သူသောသီလကိုဝိနာကုဏုနှလုံးမဆောင်သုံးဘဲယွံမုံသောအကျင်ဖဲထား၍ပရိဒ္ဒနတ္တိတမာတိပညာတက်ဖို့ငားလျင်ဒီရာအခြေမရှိနိုင်တော့ချေသာသနာကပ္ပကပ္ပလွန်လီပါဠိတခတပံကြုံရန်ခက်ကအမြတ်ယရနာဤသာသနာတော်မြတ်ကြီး၌သာသနာရဲ့တန်ဖိုးလေးကိုပြောပြရအောင်နော်
သနာဆိုတာတွေ့ဖို့ရာအလွန်ခဲရင်နေဘုလိုမြတ်စွာဘုရားရှင်ကိုရောမြတ်ဘုရားဖြစ်ဖို့ရာပါရမီတွေဖြည့်ဘယ်လောက်ကြောင်ဖြည့်ခဲ့ရလဲအေးလေအတင်ချေနဲ့ကမ္ဘာတသိအတင်ချေရမရေမတွက်နိုင်တဲ့သဘောတခုကိုအတင်ချေရလို့ခေါ်တယ်တင်းတဲ့သုံးလေးသတိဖြင့်ဘယ်သူမှမရေတွက်နိုင်တော့အဲ့ဒါအတင်ချေရတခုလို့ဒီလိုမှတ်လိုက်ဟိုဒီပင်ကနာမြတ်စွာဘုရားရှင်ကိုတော်မြတ်လက်ထက်ကလေးကလေပါရမီတွေဖြစ်လာတဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ယက်ဒီလာတွေအနေနဲ့ရေတွက်တာမဟုတ်ပါဘူးကဘာအနေနဲ့ရေတွက်တာနော်တကဘာနှစ်ကဘာသုံးကဘာဟာဘောဓမမြတ်စွာဘုရားပဲပါရမီတွေပြည့်လာပြီတကဘာရပြီနှစ်ကဘာရပြီသုံးကဘာရပြီနဲ့ရည်တွက်လာတာနောက်ဆုံးရည်တွက်လို့မနိုင်တော့ဘူးမရတော့ဘူးမရည်တွက်နိုင်တော့ကဲမရည်တွက်နိုင်လို့ရှိရင်အသင်ခြေရဆိုပြီးတော့တပိုင်းပိုင်းလိုက်တယ်တသင်ခြေဖြစ်သွားတာနော်နောက်တကအဲ့ဒီအသင်ခြေရတခုပြီးတော့တကဆက်ပြီးတော့ရည်တွက်လာတယ်တကဘာနှစ်ကဘာသုံးကဘာနဲ့တွက်လိုက်ပြန်ရောတခါနောက်ဆုံးဘာဖြစ်သွားပြန်ပြီမရေမတွက်နိုင်တဲ့အခြေအနေရောက်သွားတော့တခါဒုတိယအသင်ခြေရဆိုပြီးလုံလိုက်ပြန်နောက်ဒုတိယအသင်ခြေရလို့သတ်မှတ်ပြီးတဲ့နောက်တခါတကဘာနကဘာနဲ့ဘုရင်တို့ဘုရားလောင်းပါရမီဖြည့်တဲ့ကဘာတွေကိုရေတွက်လိုက်တာမရတဲ့မရေမတွက်နိုင်တဲ့အခြေအနေရောက်ပြန်ရောရောက်ပြန်တဲ့အခါကျတော့တတိယအသင်ခြေရဆိုပြီးတော့ဒီလိုပိုင်းခြားလိုက်ပြန်အသင်ခြေရဘယ်နှခုရသွားသုံးခုရသွားပြီအဲသုံးခုအသင်ခြေရနောက်ပိုင်းတကဘာနကဘာသုံးကဘာနဲ့တွေ့ပြန်တယ်တွေ့လို့မရတဲ့အခြေအနေရောက်တဲ့အခါကျတော့သတုဒ္ဓအသင်ခြေရဆိုပြီးတော့လေးအသင်ခြေရလေးအသင်ခြေရပိုင်းချပြီးတဲ့နောက်ပိုင်းမှာတကဘုရားကမဖြစ်သေးဘူးရလားမဖြစ်သေးတော့တကဘာနကဘာနဲ့တွေ့ကြပြန်ရောအဲ့ဒီလိုနဲ့တွေ့လာလိုက်တာကဘာတသိန်းပြည့်တဲ့ဒီပတ္တကဘာရောက်လာတယ်အဲ့ဘဒကဘာတတန်လူတို့ရဲ့တတန်တရားမှာမြတ်စွာဘုရားရှင်ကိုရမြဲပွင့်ထွန်းပေါ်ပေါက်လာတယ်အဲ့တော့ကဘာတသိမြောက်နော်အဲ့တော့လေးအသင်ခြေရနဲ့ကဘာတသိဒီလိုနော်အဲ့ဒီလောက်ဒီပါရမီတွေမြတ်စွာဘုရားရှင်ကိုရမြဲဖြည့်ခြင်းပြီးတော့လာတယ်အတွင်ယဟန်ဘဝဘယ်နှကြိမ်များရောက်ခဲ့တယ်လဲဆိုလို့ရှိရင်လေးချိန်မရောက်ခဲ့ဘယ်နှချိန်မရောက်ခဲ့လဲလေးချိန်မရောက်ခဲ့တယ်လေးချိန်မတွေ့ခဲ့ဘယ်လောက်ဒီတွေ့ဖို့ရခက်ခဲတယ်လဲဆိုတာเนาะအဲ့ဒီလောက်ဒီခက်ခဲတဲ့ဘုရားမြတ်စွာသာသနာတော်နဲ့ယခုဘုန်းကြီးတို့တွေယောဂီတို့တွေတွေ့ကြုံပြီးနေရတယ်တက်ကိုယူစရာပဲကိုယ့်ဘဝကိုဝမ်းသာစရာကောင်းတယ်ကိုယ်ယူစရာကောင်းเนาะယခုအချိန်မှာပဲလေးပါရောက်နေတဲ့အပေသရဝါးတွေဘုရားမြတ်စွာသာသနာတော်ကြီးနဲ့ကြုံခွင့်ရရလားမရဘူးလူပြည်လူဖြစ်ပြီးတော့နေပြန်တော့လည်းပဲတိုင်းတစ်ပါးမှာဘာသာကြားတွေဖြစ်ပြီးနေတယ်သူပုဂ္ဂိုလ်တွေလည်းပဲဘုရားမြတ်စွာသာသနာတော်နဲ့တွေ့ခွင့်မရဘူးတွေ့ကြုံခွင့်မရှိဘူးဟိုအသင်အသင်ညတာမြမာတို့လို့မြမပြည်ရောက်နေတဲ့မြမာကြီးတွေတတံပတံရှိတဲ့မြမာကြီးတွေလည်းပဲကောင်းတဲ့ဘုံဘွားတော့ရောက်နေတာပါပဲဒါပေမဲ့ဘုရားမြတ်စွာသာသနာတော်နဲ့သူတို့တွေ့ခွင့်ကြုံခွင့်ရရလားမရဘူးတော့တို့များမှာအပေလေးပါးကလွတ်နေလို့ဘာသာကြားဘဝကလွတ်နေလို့အဲ့လိုတတံရှိတဲ့မြမာကြီးတွေဘဝကလွတ်နေတဲ့ကြိုက်မှုသာတော်ဘုရားမြတ်စွာသာသနာတော်နဲ့တွေ့ရကြုံရပါတယ်တွေ့ကြည့်လို့ရှိရင်အမှန်တန်ဝမ်းသာစရာကောင်းတာနော်မှန်ပါပါအဲ့ဒီလိုတွေ့ကြုံပြီးနေတဲ့ခိုင်းမှာလဲတွေ့ယုံကြုံယုံမကဘူးခုဝိပဿနာတရားအကျင့်ကြံပွားများကျိုးသာအထုပ်ရပြန်ရောဒါကလည်းအထူးကိုယ်ပြုစရာကောင်းတယ်အထူးဝမ်းသာစရာကောင်းဘုန်းကြီးတို့ဘုရားမြတ်စွာသာသနာတော်မြန်မာနိုင်ငံနေနဲ့ကိုဘုရားဝင်ဘုရားဘာသာဝင်နေရတန်းနဲ့ချီပြီးရှိတာပဲလေတန်းနဲ့ချီပြီးရှိနေတဲ့ထွေဘုရားဘာသာဝင်တွေကိုမေ့ကြည့်တရားထိုင်မှုသလားတရားထိုင်မှုသလားမေ့ကြည့်ပါလားမ
ဘယ်နှစ်ယောက်ထိုင်မှုလို့ကိုယ်အိမ်ကကိုယ်လူကိုမေ့ကြည့်ပါဦးနော်မှန်ပါအဖိုးတရားထိုင်မှုလားဘဝတရားထိုင်မှုလားအမေတရားထိုင်မှုလားအဖေတရားထိုင်မှုလားမေ့ကြည့်ပါလားထိုင်မှုတဲ့ပုဂ္ဂိုလ်နဲ့မထိုင်မှုတဲ့ပုဂ္ဂိုလ်ဘယ်သူမှမရဘူးအေးကိုယ်ဆွေမျိုးတွေနဲ့မေ့ကြည့်သမ်းပါဦးဟုတ်တယ်မလားကုလေးတွေအတော်တွေမေ့ကြည့်ထိုင်မှုတဲ့ပုဂ္ဂိုလ်နဲ့မထိုင်မှုတဲ့ပုဂ္ဂိုလ်မထိုင်မှုတဲ့ပုဂ္ဂိုလ်ကပဲများမှာပဲလေကိုရွာကိုရက်ကွက်ကိုမျိုးလူတွေမေးကြည့်လေမထိုင်မှုတဲ့ပုဂ္ဂိုလ်ပဲများတာပဲအဲ့ဒီလိုပုဂ္ဂိုလ်တွေကြားမှာတို့တွေကယခုလိုဝိပဿနာနေရာကျင့်ကြံပွားများကြိုးစားအထုနိုင်နေအထုကြတယ်လို့ဆိုတော့လေဒါအထုမှန်တာတရားပဲနမနာတက်ဖို့ကပြောတာမဟုတ်ဘူးနော်မနတ္တဖုကပြောတာမဟုတ်ဘူးဝမ်းသာဖို့ရာနော်ပီတိဖြစ်ဖို့ရာပြောပြတာနော်ဒါကြောင့်သာသနေကဘကဘလွန်လီပါဠိတခါတပံကျုံရန်ခက်ကမြတ်ယရဏဤသာသနာတော်မြတ်ကြီး၌ကုလဗုဒ္ဓနာမျိုးယုတ်ကိုကျင့်အစုံတင့်၍စင်စင်ကြိုးစားအမျိုးကောင်းမျိုးကောင်းသမီးတို့၏ယံတိလံသတုပါရိသုတ်တိလေးပြတိခါညီမြအကျဉ်သို့သောတိလကိုဝိနာကုဏုနှလုံးမဆောင်သုံးဘဲယုံမုံသောအကျဉ်ဖဲထား၍ပရိဒါနထိသမာဓိပညာတက်ဖို့ငါလင်တရားချင်းမရှိနိုင်တော့ချေဘုရားဘာသာဝင်သူတော်စင်လှုပ်ပြီးဒီတိလမှာမလုံးဘူးတိလကိုအလေးမမှုတိလကိုဂယုမဆိုင်ဘူးတိလကိုမထေမဲ့မြင်ဒီလိုထင်နေပြီဆိုလို့ရှိရင်တဲ့ဒီပုဂ္ဂိုလ်ဒီမျိုးသားဒီမျိုးသမီးအတွက်တမာတိရဖို့ရာဝိပဿနာဉာဏ်မဲ့ဉာဏ်ဖူဉာဏ်ရဖို့ရာမစင်းသားနဲ့ဆုမတောင်းနဲ့မမျောလင်းနဲ့မတွေးနဲ့တော့တဲ့ဟုတ်ကလားမှန်ပါဗျာဒီလက်မှာမလုံရင်တမာတိလည်းမဖြစ်နိုင်ဘူးတင်းတက်မှာမလုံရင်ဝိပဿနာဉာဏ်မဲ့ဉာဏ်ဖူဉာဏ်ရရနိုင်မှာမလားမှန်ပါဗျာရနိုင်မှုတိလမလုံးမဲနဲ့မဉ္ဇဉ်ဘုံဉ္ဇဉ်ရရပါလို့ဤနိဗ္ဗာန်မြင်ရပါလို့ဤနိဗ္ဗာန်ရောက်ရပါလို့ဤလို့ဆူတောင်းနေရပါမလားမရပါဘူးခင်ဗျာ။ဟေးအလွန်ရေးကြည့်တယ်နော်။တိလဟာအုံမြင့်နဲ့တူတယ်။ဘာနဲ့တူတယ်။အုံမြင့်နဲ့တူတယ်။ခုတိုင်းတိုက်ပဲဆောင်းဆောင်းအိမဲတဲတဲအုံမြင့်ဆိုတာရှိတယ်လေ။ဒီအောက်ခြေကိုပြောတာပါပဲ။နော်အဲ့ဒီအောက်ခြေအုံမြင့်ကောင်းမှအထက်အဆောက်ဦးတက်လို့ရတယ်အောက်ခြေအုံမြင့်မရှိဘဲနဲ့အထက်တက်လို့မရဘူးအောက်ခြေအုံမြင့်မကောင်းမှန်းနဲ့အထက်တက်သွားရင်တက်သွားလေတည်းမြတ်ဆွေရမှုတွေပူဆွေးမှုတွေငိုကြွေးမှုတွေနဲ့ကြုံရမှာပဲလေဟုတ်ပြီဘုရားအောက်ခြေမကောင်းမင်းနဲ့တိုင်တင်လိုက်တယ်အောက်ခြေမကောင်းမင်းနဲ့ထက်ကိုတက်လိုက်တယ်ဆိုလို့ချင်းတက်တယ်ဆိုကြတဲ့ရေးရင်ရင်နှဲ့နေမှာပဲလေဟုတ်တယ်မလားရေးရင်နှဲ့နေတဲ့ဒီဆောက်ဦးကြာကြာခံမမလားလေလာတိုင်းရေးရင်နှဲ့နေမှာလူတက်သွားတိုင်းရေးရင်နှဲ့နေမှာအဲ့တော့ဒီအိမ်ထဲမှာနေတဲ့နေရစိတ်တချမ်းသာပါမလားဘယ်နည်းများပြူလိုက်မလဲဘယ်နည်းများလဲလိုက်မလဲဘယ်နည်းများပြီးသေးမလဲဟဲ့နဲ့မြေရန်ဆိုရင်ဘူးဆိုရင်ကြောင်းကြဆိုင်ပြီးကြောင်းကြဖြစ်နေရတယ်ဟုတ်တယ်မလားမှန်ပါပါဘာဖြစ်လို့တော့အိမ်အောက်ခြေမကောင်းလို့အိမ်အုံးမြင့်မကောင်းလို့ဟုတ်လားတရားဒီလိုပဲတိလမလုံးဂျုံမင်းနဲ့တရားကျင့်နေတယ်ပဲတရားလက်တက်မှမဟုတ်ရမှာမဟုတ်ဘူးတိလမလုံးဂျုံသည့်အတွက်တွေးလေတိုင်းဆင်ခြင်လေတိုင်းစိတ်ထဲမှာဆိုရင်ဘူးဆိုပြီးနေမှာပဲလေမှန်ပါဟုတ်ပြီမလားမှန်ပါနောင်တဆိုတာလေတော့ကပရိဒေဝဒါတွေပဲဖြစ်နေမှာငါမလေးချင်းငါမလေးချင်းငါမလို့တင်တာလုံးမိလေးချင်းဒီလိုဖြစ်နေတာအဲ့ဒါနောင်တတရားလို့ခေါ်တယ်ဘူပေါင်းပူပန်မှုတွေတော့ကတယ်ပရိဒေဝနော်ဒါကြောင့်သီလအုံမြင့်နဲ့တူတယ်အစာဥတခုလို့ရင်အုံမြင့်ကောင်းဖို့ဖောင်ဒေးရှင်းကောင်းဖို့မလိုဘူးလားမလိုပါဘူးဒီထို့တူပဲတရားထုမဲ့ကြံရင်ဘာကောင်းဖို့လို့လို့တိလကောင်းဖို့လိုတယ်တိလလုံးကျုံဖို့လိုတယ်နော်အေးတိလကောင်းမှတိလလုံးကျုံမှဓမ္မတိဖြစ်မယ်စိတ်တည်ငြိမ်မယ်စိတ်တည်ငြိမ်မှဝိပဿနာဉာဏ်ဤဖြစ်မယ်ယထာဘုဒ္ဓဉာဏတ္တနာလို့ခေါ်တယ်နော်
Tamari nye, tamari ya se ga nye ma. Pekai yogu pshima di me, pekai nangu pshima di me. Yonani pshila, pshila rahu di me. Yonani biadwa, biadwa rahu mye me. Vipadana nyali. Tila ma, meya lo se me nye muzu yin. Di nyane le pshipo ma lahu. ดาวเตยายาจิญบายิจิโรดีละยิจิเดดีละมะลงโลจิญตมะรีละมะสิบิวิปัตตะนัญญะเนมะผิดบุตันตะดีละตะตมะรีลองตมะรีก้องปัญญาก้องบุจ้องเยมันโทชีกันดีละอิอานิตันตะปริเสระกุมาตุเตอโจยิญจูเสอปัญจาโกกอนั่นเนลูเวอะเบดุเตี่ยวติ วะดิอกงอสินซุ่มเลียงคุมเมนโดมนะตบอจาออเปียวเปียไหนมาโรอันนี้เนาะติละลงจุงลงจุงโตโตติละยะจูเนี่ยกูเปียวซ้ํามาอะเปียซ้ํามาโหลพุ่นอยู่เมยเบ้พี่ไหนมาโหลลูเมยแหละไม่พี่ไหนมูลูเมยแหละบะซุเบลูเมยเมบะซุตัวเมเมไม่พี่ไหนนั่นติตัวเมยแหละเบ้นั่นมาไม่พี่ไหนบาพี่ อมนัญญาญาโลตีละยะอโจเตียะเลยตีละยะอโจเตียะเมียญาญาบงเบลูเบนะมากงอองสินอองตบอจาออเปียวมะญาไหนมาบูเด้ติละดิอโจญาเลยอโจยินยออโจเสยอหละตัมโมตีละสุราโกนุญาโกก้องสวาทาโบซ้องยะตะลี กุโนลุนเลียนลูเย็นจี้กั่วก้องจูเป้เมอมันเมก้องจูฤาบ่ผิดมาผิดมาเว้ยกระติละมากุโนจูสุเรก้องจูฤาเดมากูตีตละหมัดตละเปียวอ่ะเองตีละขอสุกุโนญากูยอกิฤาเดนายะมาบานิไรสุสุนี่ล่ะลิตีละสินเจจี้กี้ก้องจูญาสุล่ะลิตีละขอสุกูจินเตยะสินเจญามู สีบัวแลเตนามีแต่ยืนเสียจองกินบ่แลชิ้นอีเปียวว่าเตจินไสลัดตริกันเลยย่อละตุกติอะไรลายะปิติอะไรลายย่อยะนับปีอีงาด้วยหรอล่ะตีละขอสู่โกจินเตยะสินเจญามู สีบัวดูเลยนั้นมีแต่ยืนชื่อเจ้ากินบ่แลชิ้นอีเตจินไสละตริกันเลยย่อละแน่เวอีงาด้วยยะเวกองจูดีนะก็ทีละตัมปติโตมาอนิงเหมยะดาพ่นปะเปียวสู่ไล่ตาบาเวนะทีละลงจูอยู่เนี่ยดีงาမျိုးเวยะดาล่ะหลุโซยเป้ก็มาเลยคนน่ะเปียวสู่ ทีละลงจุงนี่อโจเดียวเราเปล่าลูกไม่กุนได้นะอะไรอารมณ์ยกอยู่ยะล่ะยะล่ะทีละขอสู่กูจินเตยะลุนยะล่ะเป็นมาบาล่ะเหรอฮะเออยกอยู่ยังมาบาเลยเนาะ ตีละขอสู่กูจินเตยะสินเจญญามุสีบัวตุเลยะนามีเตยเวอ๋อสีบัวตุเลยะตีละลงโจยินบาปิดตะเรสีบัวอุสาฤตุเตญาปะเรเตสีบัวอีผิดเตบ่โหดดิขึ้นมาปูพี่รอล่ะตะบาวะจาเลยเนาะอู้เบกุมณียะขอขอเบอลุษิงอ่ะขอขอ นมัสเตอะไรเลยกูจินเตียก็มาเว้ยฮะปัญญาอี้ชิ้นไม่รู้กูเลยกูจินก้องบ่รู้ดิเออมั้ยอะน่ะบ่าပြောล่ะတော့ติติละပြောล่ะเว้ย
ဟုတ်တယ်လေကိုရှင်တရားမကောင်းတဲ့တပည့်တယောက်ကိုမွေးထားမယ်ဆိုလို့ရှိရင်စိဘတုတ်တဲ့စိဘဖြစ်ပါမလားဖြစ်ပါဘူးမဖြစ်တဲ့အပြင်ကိုရှိတဲ့စိဘတော်ပြောင်းလဲဦးမယ်နော်ဒီလမလုံးကြုံရင်ခိုးမှာပေါ့သူကဟုတ်တယ်မလားခိုးလို့ရှိရင်ကိုစိဘဥစ္စာတွေမပြည့်ပြားပြီဘူးလားဖြစ်ပါဘူးအေးဒီလမလုံးကြုံမှန်သိပြီဆိုလို့ရှိရင်လည်းထိုလိုသမားအလို့ရှိရင်ထားပါတော့မလားထားပါဘူးကုမ္ပဏီကလည်းဒီလိုပုဂ္ဂိုလ်မထားတော့ဘူးလေဘုကုမဏီလည်းမထားဒီကုမဏီလည်းမထားဟိုလိုချင်လည်းမခေါ်ဒီလိုချင်လည်းမခေါ်ဘူးဆိုရင်သူစီပါရဖြစ်ပါတော့မလားဘာဖြစ်လို့လဲသီလမလုံးလို့အမှုသီလလုံးလို့ရှိရင်စီပါဥစ္စာတိုးတက်တယ်ဆိုတာအဲ့ဒါပဲနော်ကိုကျင်တရားကောင်းပြီဆိုလို့ရှိရင်လူတိုင်းကသဘောကျပြီးတော့ခုနပြောသလိုအလုတ်ခံတာပေါ့အလုတ်ပေးတာပေါ့ခိုင်းတာပေါ့နော်ဒီဘတို့လေးနာမည်တဲ့ဤတဲ့အဲ့ဒါနာမည်တဲ့နာမည်တဲ့ဆိုတာကောင်းခြင်းတရင်ကောင်းကျိုးတရင်ပေါ့နော်ကောင်းတရင်ပြန့်မွေးတယ်ဟုတ်တယ်သာပိကျမ်းကမှဟိုအမွေးတွေကအနန္တကအနန္တနဲ့မှာသီလအနဟာအမွေးစုံနန်းနဲ့ဟုတ်ကလားမှန်ပါဘူးသူစပယ်ကျယုံသာတဲ့ဒီပန်းလေးရဲ့အနန္ကဘလောက်ပဲမွေးမွေးဘလောက်ပဲကြိုင်ကြိုင်လေအတက်ကိုစံတချီသားလောက်မှာပါလေမတက်တက်ပြီးတော့မမွေးမကြိုင်နိုင်ဘူးလေဟုတ်တယ်မလားအေးသီလရဲ့ယနံသီလရဲ့ဒီဒီအမွေးနှံ့ကြတော့တဲ့လေးရင်လျောက်အရက်လေးမျက်နှာအရက်ဆယ်မျက်နှာအကုန်လုံးကိုပြန့်နှံ့မွေးကြိုင်လိုင်းစီနိုင်တယ်တဲ့ဒါကြောင့်အနန္တကအနန္တထဲမှာသီလအနအမွေးစုံအနံ့ပဲမှန်လားเออหรอเดี๋ยวดีกามาเลยดีกิดีกาจะปูพี่ก้าวน่ะบ่นี่เอเตยดีวามาမျိုးသမီးတယောက်သူ့မို့မျိုးသားတယောက်ကိုញင်းဒီလာကောင်းနေဆိုလို့ရှင်ကဘာတော်နှံ့နိုင်တာကလေးဟုတ်တယ်မလားเอကိုញင်းတရားပြက်ပြားပြီဆိုလို့ရှင်လည်းကဘာတနဲ့အကုန်တိတော့တာပဲမှန်တယ်နော်အဲ့တော့လေးရင်တယောက်အကုန်လုံးပြန့်နှံ့သွားတာပဲเอဒါကြောင့်ဒီလာယနာအလုံးမွေးကြိုင်နေအနန္တကုအဲ့ဒါပြောတာနော်စီဘတိုးလေးအနံမြည်တဲ့ပြည့်ရွှန့်ရှက်ကြောက်ကင်ပွဲလေချင်းဤဒီလရှိပြီဒီလလုံးကြုံပြီဆိုလို့ရှင်ဘယ်လူဘုံသွားဘယ်လူဘုံကြတော့တော့ဘယ်ပြိတ္တကြာဝင်ဝင်ရဲရဲတင်းနေမယ်ရွှန့်ရှက်ကြောက်ကင်ပွဲလေချင်းဤဆိုတာပြောတာနော်ရွှန့်ရှက်ခြင်းရွှန့်ခြင်းကြောက်ခြင်းရှက်ခြင်းမျက်နှာမသာမယားမရှိဘူးဒီလမလုံးကြုံမှုဆိုလို့ရှင်တော့ရှုလို့ရှင်တဲ့ဖြစ်ပြီးတော့ပြိဿကြမဝင်ရဲဘူးပါဗျာနော်ဝင်သည့်တိုင်အောင်လည်းပဲခုနမျက်စိမျက်နှာပြည့်မျက်လုံးတွေပါလေရဲမျက်နှာတွေပါလေပြည့်ပြီးဝင်ရတာဟုတ်ငါကိုကျင်တရားပြက်တာကဘယ်သူများသိသွားပါလိမ့်မလဲဟုတ်လားငါခိုးတာဘယ်သူများမြင်သွားပါလိမ့်မလဲအဲ့လိုလိုစူးတထိတ်ထိတ်နဲ့ပြိဿနဲ့ဝင်ရတာတော့မှရဲရဲရင်ဝင်ရဘူးဟုတ်တယ်မလားဟိုတစုံတယောက်ကကို့ကြည့်တာတာမန်ကြည့်တာတော့မှဟဲ့ကိုယ်ကငါလှုပ်တာသိလို့များငါကြည့်နေတာလားဒီလိုဖြစ်လားနော်အဲ့တော့ဒီလားလုံကြိုလို့ရှင်အဲ့ဒီစိတ်မျိုးမရှိပဲပြိတ္တာတွေမှာရဲရဲတင်းတင်းဝင်ရဲတယ်တာပြောတယ်နော်တေချင်းဆိုင်တဲ့တတိကလေးရဲ့ဒီလားလုံကြိုတဲ့ပုဂ္ဂိုလ်များတတိတရားအလွန်ကောင်းအောင်လေကြားလားနော်တေခန္တိတောင်းမှမဖြစ်လေတတိရှိတယ်တတိရှိတယ်ဘုရားအမှန်ရတဲ့တတိတရားရှိမှနိုင်တဲ့တတိကိုပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုမရနိုင်တဲ့တတိတွေမရှိပေဘူးလားရှိပါဘူးအေးအဲ့ဒါလိုဘုရားတတိတရားတတိကိုပြုထားတဲ့ကုသိုလ်ကောင်းမှုတွေတတိရထိုတတိနဲ့သေလို့ရှင်ဘယ်လေးပါရောက်ပါမလားမရပါဘူးနတ်ပြည်ရောက်ဖို့ရသေချာသွားတယ်တမ်းမှုရောက်လက်နဲ့ဝဲဤငါးတွေရပွဲကောင်းကျိုးတည်လို့ပြောတာနော်မှန်ပါတစ်ခေါက်ပြန်ဆိုကြအောင်ဒီရသောသူကုကျင့်တရားစင်ကြညာမူစည်းဝါတူလျက်နမီတက်၍ရွှန့်ရှက်ကြောင်းတွင်ပွဲလေချင်းဤဒေခြင်းဆိုင်၌တတိကံလျက်ရောင်းနှံ့နဲ့ဝဲဤငါတွင်ရဝဲကောင်းကျိုးတည်အဲ့ဒါတိလာလုံကြုံဖို့မလိုဘူးလားလိုသလားလိုပါဘူး
那地拉龙江部路走着，巴西嘛，地拉个龙江的嘞路走人，地拉龙部，那江的呀个哩，江苏那段干的呀呢，东巴也的那油盐的，江苏那段干的呀呢，走着朋友的那好个嘞，干嘛的干的，他妈的地路口，好啦。အဲ့ဒီကမ္မတက္ကတာသမာဓိတိရှိဖို့အရေးကြီးတယ်ကမ္မတက္ကတာသမာဓိတိဆိုတာကိုပြုတာကိုရတယ်ကိုလှုပ်တာကိုဖြစ်တယ်ကိုလှုပ်ရင်ကိုခံရမယ်ကောင်းတာကိုလှုပ်ရင်ကောင်းတာကောင်းကျိုးချမ်းသာကိုစံစားရမကောင်းတာကိုလှုပ်မိလို့ချင်းဆိုးကျိုးဆင်းရဲကျိုးကိုကိုပဲခံစားရတယ်ဒီလိုယုံတာကိုဘာလို့ခေါ်လဲကမ္မတက္ကတာသမာဓိတိလို့ခေါ်တယ်တထာဂတ္တတတ္တဟေတိတထာဂတ္တသံဃောတွေမြတ်စွာဘုရားမှာဣတိပိသောဘဂဝါအရဟံသာတဲ့ဂုဏ်တော်ကိုပါရှိတယ်လို့ရှိတာမှန်တယ်လို့ဒီလိုယူလာလေဒါကမ္မတက္ကတာသမာဓိတိပဲတရားတော်မှာသောကတော်ဘဂဝါတာဓမ္မောဆိုတဲ့ဂုဏ်ချုပ်ပါးနဲ့ပြည့်စုံတဲ့ဂုဏ်ချုပ်ပါးရှိတယ်လို့ယုံကြည်တာလေကမ္မတက္ကတာသမာဓိတိပဲသံဃာတော်ရှင်သူမြတ်တွေမှာသုပ္ပတိပန္နသာတဲ့ဂုဏ်တော်၉ပါးနဲ့ပြည့်စုံတဲ့ဂုဏ်တော်၉ပါးရှိတယ်လို့လက်ခံတာယုံကြည်တာသိတာနားလည်တာသဘောပေါက်တာလည်းကမ္မတက္ကတာသမာဓိတိလို့ခေါ်တယ်အဲ့တော့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်လို့ဒီလိုလက်ခံသဘောပေါက်နားလည်လို့ရှိရင်ထိုပုဂ္ဂိုလ်တို့မျိုးသမီးတို့မျိုးသားဟာမကောင်းတဲ့အလုပ်ကိုလုပ်ဖို့ပြောဖို့မရှက်ပြီဘူးလားမရှက်ပြီဘူးလားရှက်ပါပါရှက်ပါပဲလေမကောင်းတာပြောရပြီလောက်ရမှာကိုရှက်တာကိုဟိရီလို့ခေါ်တယ်ဘာလို့ခေါ်လဲဟိရီဟိရီကမကောင်းတာလောက်ရမှာအပြစ်မကင်းတာလောက်ရမှာသူဘာဖြစ်တယ်ရှက်တယ်မကောင်းတာအပြစ်မကင်းတာပြောရမှာရှက်တယ်နောက်ဆုံးမကောင်းတာအပြစ်မပြောမပြစ်မကင်းတာအကုသိုလ်အလုပ်တို့ဘုအကျဉ်းစီစဉ်းစားရတာတော့မှစိတ်တက်ပါဖြစ်တယ်။ရှက်တယ်ရွရွယွန်းတော့ဖြစ်နေတယ်။ဒါဟိရီလို့ခေါ်တယ်။နော်။အဲ့ဒီဟိရီတရားရှိလို့ရှင်လည်းမကောင်းတာသူမလုပ်ဘူးတဲ့။သီလဟာမကြိုးဘူးပေါ့။သီလလုံးမယ်ပေါ့လေ။နော်မကောင်းတာပြောမကောင်းတာကိုပြုရမှာမကောင်းတာကိုပြောရမှာကျဉ်းစီရမှာကြောက်တယ်ဝတ္တပ။ဘာတရားလဲ။ဝတ္တပခုနကရှက်တာကဟိရီခုကြောက်တာကဝတ္တပမကောင်းမှုအကုသိုလ်ဒုစရိုက်တရားတွေလောက်ရမှာပြောရမှာကျင်စီစဉ်းစားရမှာကိုကြောက်တယ်မကောင်းကျိုးတွေကိုခံစားရမှာကြောက်တယ်ဒါဝတ္တပလို့ခေါ်တယ်နော်အဲ့ဒီနှစ်ပါးကိုလောကပါလာတရားလို့ကျမ်းဂန်မှာဒီလိုပြောတယ်ဒွေမေဝိကွေလောကလောကပါလင်တိစိတ္တရူတဲ့လောကကြီးကိုစောင့်နေတဲ့တရားနှစ်ပါးရှိတယ်တဲ့ဟာလောကကိုဘယ်စောင့်လာနတ်စောင့်လာလားပြမစောင့်လာလားဘယ်စောင့်တရားကစောင့်လားဒုက္ခကိုဘယ်စောင့်တရားကစောင့်လားနော်အဲ့ဒီတရားဘယ်နှပါလဲနှစ်ပါးရှိအဲ့ဒီနှစ်ပါးကဘာလဲဆိုတော့ဟိရိစဥဒ္ဒပစဥဒ္ဒပင်းစဟိရိတရားနဲ့ဥဒ္ဒပတရားခုနပြောခဲ့တယ်ဟိရိဆိုတာမကောင်းမှုဒုစရိုက်တဲ့အကုသိုလ်တွေကိုပြုလုပ်ရမှာပြောဆိုရမှာကိုရှက်တဲ့သဘောကိုဟိရိလို့ခေါ်တယ်ဥဒ္ဒပဆိုတာမကောင်းတဲ့အကုသိုလ်ဒုစရိုက်ကိလေသာတရားတွေကိုပြောဆိုပြုလုပ်ရမှာကျန်စီစဉ်းစားရမှာကြောက်တာတို့အကုသိုလ်တို့ရဲ့ဆိုးကျိုးသင်ရဲ့ကျိုးတွေကိုခံစားရမှာကိုကြောက်တာဝတ္တပလို့ခေါ်တယ်။အဲ့ဒီတူရှိဒီဝတ္တပရှိနေတဲ့ပုဂ္ဂိုလ်တယောက်ကမကောင်းမှုဒုစရိုက်တရားတွေပြုရမှာတိလကျိုးမှာမရှက်ပြီဘူးလား။ရှက်ပါဘူး။မကြောက်ပြီဘူးလား။ကြောက်ပါဘူး။အဲ့တော့ရှက်တော့ကြောက်တော့အကုသိုလ်မပြုတော့ဘူး။ဒုစရိုက်တရားတွေမလုပ်တော့ဘူး။အကုသိုလ်ဒုစရိုက်မလုပ်ဘူးဆိုတော့တိလမလုံးဘူးလား။လုံးပါဘူး။အဲ့တော့ဒီဟိရိဝတ္တပတရားနှစ်ပါးသာကိုစီကိုစီရှိကြမယ်ဆိုလို့ကျင်လောကကြီးဆင်းရဲပွဲအကြောင်းမရှိတော့ဘူးလေ။ဆိုရင်เสียဘူးဆိုเสียငူကြွေးเสียအကြောင်းမရှိတော့ဘူးလေ။
မငြိအေးစရာလည်းအကြောင်းမရှိတော့ဘူးလေအဲ့လိုငြိအေးပြီးနေပါပဲမှန်လားမှန်ပါဘူးဘယ်သူမှမကောင်းဘူးဒုသရိုက်မလုပ်တော့ဘူးဆိုလို့ရှိရင်လေစိုးရင်စရာရှိဦးမလားရှိပါပါဘာအကြောင်းနဲ့မှတွေးပြီးစိုးရင်စရာမလိုတော့ဘူးလေဘာအကြောင်းစရာမှလည်းမရှိတော့ဘူးနော်အခုတော့လောကကြီးဟာနေတာနေရရင်ဓမ္မမှလည်းနေရတာမှန်ပြီဘုလားမှန်ပါဘူးအေးချိန်ချောက်ပြီးနေကြတာလည်းအချင်းချင်းလည်းချင်းချောက်နေကြတာအင်းသားချင်းချင်းချင်းလည်းချင်းချောက်နေကြတာမြို့ရရွာသားချင်းချင်းချင်းလည်းချင်းချောက်နေကြတာမြို့သူမြို့သားချင်းချင်းလည်းချင်းချောက်နေကြတာနော်နိုင်ငံသားချင်းချင်းလည်းချင်းချောက်နေကြတာကမ္ဘာချင်းချင်းနိုင်ငံချင်းချင်းကလည်းအကုန်လုံးချင်းချောက်ပြီးနေကြတာအဲ့ဒါမလားအဲ့တော့အလုံးလူသားတွေကကမ္ဘာကြီးထဲမှာနေတာနေရတဲ့ယင်တမမှလည်းနေရဆိုရင်မူတွေနဲ့ကူးဆွေးမှုတွေနဲ့နေကြရတာနော်တဟိတိဥဒ္ဒဘတရားကင်းမဲ့နေလို့အဲ့ဒါမလားအဲ့ဒီဥဒ္ဒဘတရားကင်းမဲ့နေပြီဆိုလို့ရှင်ဟုတ်လားဟုတ်လားခေါင်းအယောင်မျိုးစုံဆိုးရမှာလေသူမရက်တော့ဘူးညာလားနော်ရက်တယ်လို့ဆိုရင်လည်းခေါင်းအယောင်မျိုးစုံမဆိုးတော့ဘူးကွာအတူရှိတယ်မလုတော့ဘူးညာလားနော်အဲအင်ကြီးတွေလည်းဟိုအင်ကြီးတွေအင်ကြီးတွေမွေးတော့ဘူးပေါ့မရှင်းမရှိတော့ဝင်နေကြတာပေါ့နော်အဲ့တော့အဲ့ဒီတရားနှစ်ပါးငောက်ကြီးစောင့်ရှောက်တယ်ဆိုတာအမှန်နဲ့နော်ဒါမို့သီလလုံးဘူးဆိုလို့ရှင်အဲ့ဒီကမ္မတက္ကတသမာဓိဋ္ဌိရှိရမယ်။နောက်ဟိရိနဲ့ဥဒ္ဒဘရှိရမယ်။အဲ့ဒီသုံးပါးအခြေခံရှိတယ်ဆိုလို့ရှင်ဒီမျိုးသမီးဒီမျိုးသားသီလလုံးကြုံပြီ။မှန်လား။ဒီဒါကြောင့်ကောင်းဆိုးနှစ်တန်ကံတရားနဲ့သုံးပါးယရနာယုံရင်လေသုကံသုကံပြုရန်ကြောက်ရက်များလို့နော်ဒီလာတရားလုံးကြုံပြီကောင်းတဲ့ကံလည်းအဲဆိုးတဲ့ကံမကောင်းတဲ့ကံမလုံးတော့ဘူးတဲ့ဒီပုဂ္ဂိုလ်ဘာဖြစ်ပြီဒီလာလုံးကြုံပြီအဲဒီလာလုံးရင်လို့ရှိရင်ဘာတွေရနိုင်တယ်လို့ဆိုတော့ဒီလာလုံးလျင်ကြီးရွှင်လန်းလို့ဝမ်ပန်ဝမ်သာအားရနှစ်သိပ်ပြီဒီလာလုံးလျင်ဘာဖြစ်တယ်ကြီးလင်းရွှင်လန်းဆိုတဲ့အဝိပရိဒါရလို့ခေါ်လာ ው ပါဠိလိုတော့နော်အဝိပရိဒါရဆိုတာဆိုရင်ဘူးဆွေးမှုမရှိတော့ဘူးစိတ်ထဲမှာကြည်တင်ရှင်လန်းဝမ်းပန်းတတာပဲဖြစ်နေတယ်ဝိပရိဒါရမှာဖြစ်တော့ဘူးလို့ခေါ်လာ ው အဝိပရိဒါရဆိုတာစိတ်ထဲမှာကြည်လင်းပြီးနေရှင်လန်းပြီးတော့နေတာဒါဟုတ်တယ်လေကိုယ်တဏ္ဍမှာသီလလုံးကျုံနေပြီဆိုလို့ရှင်လုံးကျုံနေတဲ့ကိုယ်သီလလေးကိုဆင်ခြင်နှလုံးသွင်းလိုက်လို့ရှင်စိတ်ထဲဘာဖြစ်လာမှာကြည်လင်းမလားဘုလားအေးပြောပြီးလာတာကြည်လင်းပြီးလာအဲ့ဒါမဟုတ်ကြအကျိုးပဲနော်သီလလုံးလင်းကြည်ရှင်လန်းလို့ဝန္တာအာရနှစ်သိပ်ပြီဝန္တာမှုတွေလည်းဖြစ်မလာဘူးလားအေးဝန္တာမှုကိုတော့ဗာမောက္ဇလို့ပါဠိလိုခေါ်ရတယ်ဘာလို့ခေါ်လဲဗာမောက္ဇလို့ခေါ်ရတယ်အဲ့လိုဝန္တာအာရဖြစ်တော့ဗာဖြစ်တော့ဆိုတော့ဝန္တာအာရလာပြီဆိုရင်နှစ်သိပ်မှုပီတိတွေစိတ်ထဲမှာဖြစ်လာတယ်အဘိဓိပ္ပလာဘီဆိုလို့ရှင်ခန္ဓာကိုယ်ရုပ်တွေရောငါလည်းကြည်လင်လန်းဆန်းပြီးတော့အဲတဆုတွေတစ်ဖြတ်ဖြတ်တသိမ့်သိမ့်ဒီလိုဖြစ်လာအဲ့ဒါဘိဓိပ္ပလာဘီဆိုလို့ရှင်လည်းသိမ့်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 နေလေခန္ဓာကိုယ်ထဲမှာစိတ်ထဲမှာစိမ့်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 နေဟုတ်လားအင်းအေးမိတယ်လို့လို့ပါလို့လို့နေလေအဲ့ဒီလိုဖြစ်လာဒီတဲ့ဘိဓိအားကောင်းလာပြီဆိုရင်တချို့ယောဂီတွေများဟိုလက်တွေခြေတွေလှုပ်တာတို့ခါတာတို့မြောက်တာတို့ကြွတာတို့ကနကူလှုပ်တာရိမ့်တာကြွတာမြောက်တာဒီလိုတော့ဖြစ်လာတာဒါပီတိရဲ့သဘောတွေပေါ့နော်အဲ့ဒါသီလအခြေခံကောင်းလာပြီဆိုရင်ဒီသဘောတွေဖြစ်လာတာနှစ်သက်တော့ခါကိုစိငိမ့်လို့ဟောအဲ့ဒါလိုနှစ်သက်လာပြီပျော်ရွှင်လာပြီဆိုတော့စိတ်ထဲမှာဖြစ်လာတယ်ငိမ့်အေးလာတယ်အဲစိတ်ထဲငိမ့်အေးလာတဲ့သဘောအဲခန္ဓာကိုယ်ငိမ့်အေးလာတဲ့သဘောကိုပါဠိလိုတော့ပတ္တတိလို့ခေါ်တယ်ဘာလို့ခေါ်လဲပတ္တတိလို့ခေါ်တယ်အဲ့တော့အဲ့လိုညင်းအေးကြီးလာပြီဆိုတော့စိတ်ထဲဆင်းရဲမလားချမ်းသာမလားအေးချမ်းသာတာကိုတော့ပါဠိလိုဒုက္ခလို့ခေါ်တယ်နော်အချမ်းသာလာပြီဆိုလို့ရှင်ထိုယောဂီတရားမှန်တရားအထုတ်တမာရီမြန်မြန်ရပြီဟုတ်တယ်ချမ်းသာမှတမာရီရတာဆင်းရဲနေရင်တမာရီမရဘူးနော်စိတ်လည်းချမ်းသာမှအကူလည်းချမ်းသာမှအစသရအစဉ်ပြေမှ
သမာဓိရရလွယ်တာဟုတ်တယ်မလားမှန်ပါဘူးဒီကျောင်းလိုက်မှာယောဂီတို့စသတ်ရအစဉ်ပြေးရလားပြေးပါပါစားရလည်းအစဉ်ပြေးတယ်နေရလည်းအစဉ်ပြေးတယ်ဟုတ်တယ်မလားမှန်ပါဘူးနေရာတိုင်းကလည်းအစဉ်ပြေးတယ်လေအဲ့တော့ဒီရိတ်တမယောဂီတွေကသမာဓိမြန်မြန်ဖြစ်တယ်လေဉာဏ်လည်းမြန်မြန်ရတယ်ရတဲ့ဉာဏ်ကလည်းသူတို့တော်တော်ရှင်းရှင်းလင်းလင်းပဲသိတယ်တွေ့တယ်နောက်ဘုန်းကြီးတို့ခြားရိတ်တာတွေခြားရိတ်တာတွေမှာလည်းဟိုတရားဟောဘူးတယ်တရားပြဘူးတယ်တရားစစ်ဘူးတယ်ပေါ့လေဒီရိတ်တာယောဂီတွေတရားစစ်ပြီဆိုရင်တော်တော်သူတို့ရှင်းရှင်းလင်းလင်းတွေ့ရတယ်မြင်မြန်ဆန်ဆန်လည်းတွေ့တယ်ဒါဘာကြောင့်လဲလို့ဆိုတော့တရားဟောတဲ့ပုံစံကောင်းလို့မဟုတ်ဘူးနော်ဟုတ်လားမပြုလို့လို့အစသာရရာအစဉ်ပြေလို့အစသာရရာအစဉ်ပြေတဲ့နေရာမှာတော့တရားဟောဖို့ကြီးတရားပြကောင်းလာလဲပါတာပေါ့လေနော်အေးအဲ့ဒီလိုအစသာရရာအစဉ်ပြေတဲ့အတွက်ကြောင့်ဒါသမာဓိမြင်မြန်ရတယ်ဝိပဿနာဉာဏ်နေမြင်မြန်ဖြစ်တယ်ရှင်းရှင်းလင်းလင်းဖြစ်တယ်ဒါပါနော်ရေနာမှုအဲ့တော့အစသရာအစဉ်ပြေဖို့အစသရာအစဉ်ပြေတယ်ဆိုတာပါဠိလိုတော့ချမ်းသာတယ်ခေါ်တာဒုက္ခလို့ခေါ်တယ်နော်အဲ့ဒါသမာဓိဖြစ်တယ်သမာဓိဖြစ်လာပြီဆိုလို့ရှိရင်ဝိပဿနာဉာဏ်နေလည်းဖြစ်လာတာဝိပဿနာဉာဏ်ဖြစ်ပြီးဝိပဿနာဉာဏ်ကုံဆုံးပြီဆိုတော့မဉဏ်ဖူဉဏ်ဆိုတာလည်းရတယ်အဲ့တော့သီလအခြေခံကောင်းပြီဆိုလို့ရှိရင်ကြီးတန်းအစဉ်စဉ်အစဉ်စဉ်အကျိုးတရားတွေရလာတာအများကြီးနော်သီလခြေခံကောင်းတဲ့ပုဂ္ဂိုလ်သီလလုံးကျုံတဲ့ပုဂ္ဂိုလ်ကပထမဆုံးဘာဖြစ်လဲအဝိပရိတာရလို့ခေါ်တဲ့စိတ်ပါတယ်ပူပန်မှုမရှိဘူးတဲ့စိတ်ရှင်နှမ်းမှုဖြစ်တယ်တဲ့နောက်ပမောက္ခလို့ခေါ်တဲ့စိတ်ထဲမှာဝန္တာမှုကြည်နူးမှုတွေဖြစ်တယ်တဲ့နောက်တခါတစ်ဆင်းပီတိလို့ခေါ်တဲ့နှစ်သိမ့်မှုတွေဖြစ်တယ်တဲ့နောက်ပတ္တတိလို့ခေါ်တဲ့ကိုယ်စိတ်နှစ်ပါးငြိမ်းချင်းဆိုတဲ့သဘောတရားတွေဖြစ်တယ်တဲ့နောက်ဒုက္ခလို့ခေါ်တဲ့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းအစသရာအဆင်ပြေခြင်းဆိုတဲ့သဘောတရားတွေဖြစ်တယ်တဲ့နောက်တမာတိလို့ခေါ်တဲ့စိတ်ရဲ့တည်ငြိမ်မှုတွေဖြစ်တယ်နောက်ဉာဏ်နဲ့ဝိပဿနာဉာဏ်ဒီမှာတော့ယထာဘုဒ္ဓဉာဏလို့ခေါ်တာပေါ့လေဟုတ်အရှိတိုင်းသိတဲ့ဉာဏ်ဖြစ်နေတဲ့အတိုင်းသိတဲ့ဉာဏ်ပေါ့နော်အဲ့ဒါကိုယထာဘုဒ္ဓဉာဏ်လို့ခေါ်တယ်အဲ့ဒါဝိပဿနာဉာဏ်ပဲဝိပဿနာဉာဏ်ဆိုတာဖြစ်နေတဲ့အတိုင်းသိနေတဲ့ဉာဏ်ကိုဝိပဿနာဉာဏ်လို့ခေါ်တယ်။ယထာဘူဒဖြစ်နေတဲ့အတိုင်းပေါ်နေတဲ့အတိုင်းညာနာကမြင်တာတဒ္ဒနာကညာနာကသိတာတဒ္ဒနာကမြင်တာပေါ့နော်။ယထာဘူဒညာနာတဒ္ဒနာဆိုတာအရှိတိုင်းဖြစ်နေတဲ့သဘောကိုဖြစ်နေတဲ့အတိုင်းသိနေတဲ့ဉာဏ်မြင်နေတဲ့အမြင်ကိုပြောတာနော်။အဲ့တော့ဝိပဿနာဉာဏ်ပေါ့ဝိပဿနာဉာဏ်ကဖြစ်ကဲ့ရုပ်ဖြစ်ကဲ့နာမ်တွေကိုရှုလိုက်မှတ်လိုက်သိလိုက်ပြီးဆိုလို့ရှိရင်စိတ်ထဲမှာအတန်ကြာကြာတာသိလိုက်တာအစင်မြင်မြင်တာကိုသိလိုက်တာအနန္တနန္ဒာကိုသိလိုက်တာနော်အဲ့တော့စားရတော့တဲ့ခါမှလည်းချိုးချိုးတယ်သိလို့သိလိုက်တာပဲငံရင်လည်းငံတယ်လို့သိလိုက်တာခန္ဓာကိုယ်ပေါ်မှာပူရာအေရာနုရာကျန်းတာဒါတွေတွေ့ထိလာရင်လည်းတွေ့ထိတယ်လို့သိလိုက်တာပဲစိတ်ထဲမှာဖြစ်ပေါ်လာတဲ့အကြံစီတွေလည်းကြံမိရင်ကြံတယ်တွေးမိရင်တွေးတယ်လို့ဖြစ်တဲ့အတိုင်းသိတာပဲလောဘဖြစ်လောဘဖြစ်လာတယ်လို့သိလိုက်တာပဲဒေါသဖြစ်လာရင်ဒေါသဖြစ်တယ်လို့သိလိုက်တာအဲ့ဒါဖြစ်တဲ့အတိုင်းသိနေတာပဲလေအဲ့ဒီလိုဖြစ်တာကိုဖြစ်တဲ့အတိုင်းသိနေမှဒီသိကမှန်တယ်လို့ခေါ်တယ်ဖြစ်တာကတရားသိတာကတရားဆိုရင်တရားထဘုရားညာနာတ္တနာမဟုတ်တော့ဘူးလေဟုတ်ကလားအဲ့တော့ဖြစ်တဲ့အတိုင်းသိဖို့လိုတယ်ရှုတယ်မှတ်တယ်ဆိုတာဖြစ်တဲ့အတိုင်းသိဖို့ရှုတာပဲလေပျောက်တော့အောင်ရှုတာမဟုတ်ဘူးကင်းတော့အောင်ရှုတာမဟုတ်ဘူးစဉ်းစားစိတ်တွေပဲပေါ်လာပေါ်လာဝေဒနာတွေပဲပေါ်လာဟုတ်တယ်မလားအချာခုနကရုပ်တည်းရုပ်ပိုင်းဆိုင်ရာတွေပဲပေါ်လာစိတ်ပိုင်းဆိုင်ရာတွေပဲဖြစ်လာဘာပဲဖြစ်လာဖြစ်လာရင်ဖြစ်လာတာကိုသိဖို့ပြန်သွားရင်လည်းပြန်တာကိုသိဖို့ပဲနော်မခန္ဓာတဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်လာတာချုပ်ဖို့ငြင်းဖို့ရှုရမှာလားသိဖို့ရှုရမှာသိဖို့ရှုရမှာဒါသဘောပေါက်ဖို့လိုတယ်နော်
ada tu tu bapa bapa fuh zulusin, pilih labi zulusin, pilih labi yang ini zulusin ni mah, suai muri, bukan muri pilih lah ni, macam ni ni zulusin pilih lah ni, dua dah dua mana dah ni, wen lah, lagi macam mana lu, no? Adi juga orang nak ni sendiri yang ini zulol ni, tadi mah, mai muda hari pilih bini ni, dua dah dua mana dah ni pilih bini ni, dengan orang nak gua suji ni, dia macam mana lu? Dulu aku bayu aja nasiun ni, dia bungsu lah, biar awak suruh lah. Macam siapa sih kamu? Siapa dah ini macam dah kamu? No, siapa macam siapa sih kamu? Siapa dah ini memang gendut je ni, memang biar tu je ni. Dulu tu bawa nasiun lah, dah gua suruh dia, gua bayu ni gua dah nama mahu aku. Ajaran sih yang tu siapa nama we? Ajaran macam tu yang lepas ni aku mahu we. Ada mana? So jangan bawa. Demaga bujang tunggai lah. Tapi kalau tunggang gai ke lah lah le, jangan salo sih. Jangan pihtan lah lu pihlah lah. Kenapa? Jangan pihtan ni jin ha, tunggang gai ke jin, bukan apa sih bojin ajau mel. Kenapa? Jangan pihtan ini semua ramai sih bane biolu jawab malah. Kalau aku jauh itu, ramai sih sih mulu suro, daga. Tapa aja dah nama jauh, jauh, na? Pilih orang lembah sini, dah mana? Pilih lah yang lembah, masuk ini, macam ni ni, si masuk ni, dah sama pilih ni, dah mana? Macam si lu pilih lah ni, tu lah itu tu bawa, macam macam pilih bawa lah dah, itu tu bawa, macam kau yang, macam so yang, biar tu, biar tu mah, tu lah itu ni, nak kandar ni, nak lihat, na? Kalau aku jaja pihtan tajin jom sih boleh ada di makan ada kanda muda ku sih lade di sih lade di kanda makan ada kanda muda ku apa lu ama sih bagalah lu di ni ya, na makan apa bagalah lu di ni ya, anak duga berani terbawa le kanal kore, na berani kaya kedai terbalik. Dari aduk aku berana ye, terbawa lekan aduk kau. Hello, di berana bola bisu lojin, di berana ye, kaya kade terboli, kaya rasanya terboli gu, di bini ni ha, berana ye terbawa lekan aku di ni lelu kau. Hello, di ni orang tu gusua malu, mana? Malu. Jauh gusua malu, di orang gusua malu. Di orang gusua. Belu di ni apa? Makan ada terbalik, bagalah lu di ni ya, na? Makan ada terbalik, bersihnya dia kena mule belu di ni ya. Ada lu di ni dah dah, dok aku dah naik terbalik kena lu di ni dia lu kau ni. Ada lu di orang suam. Ada lu di bini lo. Tak jaya di ni li, wibadana ni ni jaya pun ni li me. Jaya di ni ni li wibadana ni ni kau ni li me. Jaya di ni ni li wibadana ni dia la li, dua dia la li, dia lu si la li, na? Ada lu jangan sih boleh ada di doa kita nama kan ada terbawa keliru wah, jauh cemara suvi dong biro siu ni le, pibi siu ni le, jauh cemai surabaya terbawa le, loba terbawa, mana no? Sule loba sih ni le suka dega, loba boleh bi suka dega, niaga biar doa bi, di niaga gen doa bi, ada mana? Ibadat nanya macam sih doa. Bahaya pun ni rumah, lupa kita dari bahaya ni lah. Tapi juga memang lu, faham tak? Toka orang nak go suci ni, juga juga memang ni kacau. Ibadat nanya macam mana suci suci bahaya ni. Lupa kita dari bahaya ni lah. Kamu dia tu dah yang kami lu nyamsi melu mesti ni lah, rapi la. Juga memang musuh ni nyamsi bahaya kita dari bahaya ni lah. Faham tak? Adi lo nak gua biang dong shu biang dong shu shu le, wiran aga bobi so lali shu le, wiran aga bobi so lali, so ma bo gua, thayna jaja lalau, jaja lali, wiran aga tude lali, jaja lali bobi lali, jaja thayni bo lali di lobi ma bo, orang macam macam ni lalau, thay jaja thayni le, pi thay thay le, macam macam ni lalau. Pihtan dah ada jangan si ni lo, nani umah we, dah jangan si lo jauh si dah, jangan jauh si dah, faham tak? Kalau nara ko nara lo di ni,
အဲဒီလိုနားနေတာကလည်းဟောပြိထိုင်တာလို့နားတာပါကလားလို့အကြောင်းမှမသိပြီဘူးလားအကြောင်းပါဘူးအေးပြိထိုင်ခြင်းဟာအကြောင်းတရားပဲနားတာကအကျိုးတရားပဲနားတယ်ဆိုတာကလည်းယုတ်နာတာလားစိတ်ကနာတာလားဟမ်တကယ်တော့ယုတ်ကနာတာနော်ယုတ်ကနာတာကိုမရှိဘဲနဲ့ခံစားလိုက်တဲ့အခါစိတ်ပါနာလာတာဒီလိုနော်အဲ့တော့ဒီနာရကယုတ်တရားပဲနာရလို့သိနေတာကနန္တရားပဲဟုတ်ပြီဗလားနာရကယုတ်တရားနာရကိုသိနေတာကနန္တရားပဲလို့ဟောနာရကိုရှူရင်းရှူရင်းနဲ့ယုတ်နဲ့နဲ့သိလာတယ်မှန်တယ်နော်နာရယုတ်တရားရှုသိနေတာကနန္တရားဟောဒီနာရလေးကလည်းဖိထိုင်တာလို့နာရပါကလားဆိုပြီးဟောနာခြင်းအကြောင်းတရားပါသိလာပြန်ရောနာရကယုတ်တရားနာရကိုသိနေကနန္တရားလို့ယုံနေတဲ့ကိုသိတာကနာမရူပပရိစ္ဆေရဉာဏ်လို့ခေါ်တယ်။နော်။ဟောနာရဟာဖိထိုင်တာလို့ဖိထိုင်တာချင်းဆိုတော့အကြောင်းကြောင့်ဖြစ်တာပါကလားလို့နာချင်းအကြောင်းမှသိတာကြတော့ပစ္စယပရိကဉာဏ်လို့ဖြစ်ခေါ်တယ်။ဒါရှုလို့သိတာနော်။မရှုဘဲနဲ့ခံစားနေတာတွေသိပါမလား။သိပါပါ။မရှုဘဲနဲ့ခံစားနေလို့ရှင်ခုနမခံခြင်းနဲ့ဒေါသတွေတော့ဖြစ်လာသေးတယ်။ပြောက်စီခြင်းနဲ့လောဘဖြစ်တယ်မခံစားခြင်းဘူးစိတ်ဆိုးတယ်စိတ်ပြက်တယ်စိတ်ညစ်တယ်ဒေါသတွေလေဒါကခံစားလို့ဖြစ်ပေါ်လာတာရှုနေလို့ရှင်ဒီလိုကိလေသာမဖြစ်ဘူးခံစားမိသည့်အတွက်ကြောင့်မို့ကိလေသာတွေဖြစ်လာကိလေသာတွေဖြစ်တဲ့အခါကျတော့ဉာဏ်တွေပါဖြစ်သွားပြီပြောက်သွားပြီမှန်လားဟေးကုလိုနာနေတာကအကျဉ်းနေထုံနေတာကယုတ်တရားပဲသိနေတာကနန္တရားပဲလို့ယုတ်နဲ့နန်ကိုသိလို့ပဲဖြစ်ဖြစ်ပေါ့။ဟောဒီလိုထုံနာကျင်တာလည်းပဲဖြိထိုင်ထားရင်တော့အကြောင်းကြောင့်သိတယ်လို့အကြောင်းကျိုးကိုပဲသိနေသိနေပေါ့။သိနေတာဟာဉာဏ်ပဲလေ။အဲ့ဒီလိုဉာဏ်ဖြစ်နေတဲ့အခိုက်ရှုသိနေတဲ့အခိုက်မှာခုနလောဘဒေါသစတဲ့ကိလေသာတွေဖြစ်လား။မဖြစ်ဘူး။မှန်လား။အဲ့ဒါကဝိပဿနာဉာဏ်ကကိလေသာကိုပယ်တယ်ဆိုတာဒါပဲ။မရှုရင်ခံစားရင်တော့ကိရိတာတွေဖြစ်နေမှာပဲလေခုရှုသည့်အတွက်ကြောင့်ဘုမဖြစ်တော့ဘူးကိရိတာဟောဒါဝိပဿနာဉာဏ်ကကိရိတာကိုပယ်တဲ့နီးလို့ခေါ်တယ်ကြားလားနော်မရှုမမတ်ရင်ဖြစ်မဲ့ကိရိတာတရားတွေကိုရှုမှတ်သွားပြင်ပယ်ရှားခြင်းဒီဝိပဿနာဉာဏ်ကမဉဏ်ဝိပဿနာဉာဏ်ကကိရိတာကိုပယ်ခြင်းလို့ဒီလိုခေါ်တယ်တော့ဝိပဿနာဉာဏ်နဲ့ကိရိတာကိုပယ်နိုင်တယ်တတ်နိုင်တယ်ညှင်းဆဲနိုင်တယ်နော်မှန်တယ်နော်တော်တော်အမြင့်ပြတ်တော့မပယ်နိုင်ဘူးပေါ့ပအောင်ပွန်းအောင်ပဲ့အောင်ဒီလိုလုပ်နိုင်တယ်ကြားလားနော်ဒီပပများတော့လည်းပေါက်တာပေါ့လေဟုတ်ပြီမလားအူတလုံးပဲဖြစ်ပြီးပြောပြောကံတလုံးပဲဖြစ်ပြီးကြောက်ပေါ်တင်ပြီးပွတ်ဗျာဟုတ်တယ်မလားပထမတော့ပွတ်ရတာပေါ့ပွတ်တော့တပြေးပြေးပါပြတော့ပွန်းသွားပွန်းသွားတယ်ပါသွားတယ်နောက်ပါလမကပါတော့နောက်ဆုံးပါဖြစ်သွားတယ်ပေါက်သွားတယ်ယောဂီတရားပေါက်သွားတယ်ဆိုအဲ့ဒါပြောတာနော်ပါလုံးတော့လာပါလုံးတော့ပေါက်သွားအဲ့ဒါပဲဝိပဿနာဉာဏ်နဲ့ပွတ်ပါများရှုပါများတဲ့အခါကျကိလေသာတွေတပြေးပြေးပါဖြစ်သွားတာပပသွားတာပွန်းပွန်းသွားတာနောက်မဉဏ်လည်းရရောကိလေသာအလုံးပျောက်သွား၊ကွဲသွားတယ်ဒီလိုသွားတာပေါ့နော်ဒါတော့အဲ့ဒီလိုဖြစ်ပေါ်လာတဲ့ဝေဒနာကိုပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့စိတ်ကိုပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့သဘောတရားကိုပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့အဲကွနာရုပ်ပိုင်းဆိုင်ရာတွေကိုပဲဖြစ်ဖြစ်ကိုကဖြစ်တဲ့အတိုင်းဖြစ်တဲ့အတိုင်းဘာလုပ်နေရမလဲရှုသိနေရမယ်ရှုသိနေရမယ်အဲဒါရှုလို့သိနေပြီဆိုတဲ့ထိုအတိအာယထာဘုဒ္ဓဉာဏ်တတနာပဲနာတာကိုနာတယ်လို့သိနေတယ်အခါရကက်တယ်လို့သိနေတယ်ဆင်းရဲတယ်လို့သိနေတယ်ဒါရဘုရားဉာဏ်တသနာပဲနော်မြင်တာကိုမြင်တယ်လို့သိနေတယ်ကြားတာကိုကြားတယ်လို့သိနေတယ်နံတာကိုနံတယ်လို့သိနေစားတာကိုစားတယ်လို့သိနေတယ်တွေးထီတာကိုတွေးထီတယ်လို့သိနေတယ်စိတ်ကူးနေတာကိုစိတ်ကူးနေတယ်လို့သိတယ်အဲ့ဒီအတ္တရာယထာဘုရားဉာဏ်တသနာဖြစ်နေတဲ့တိုင်းဒီမလုပ်နေတာသိနေတာလောဘဖြစ်တယ်လောဘဖြစ်လို့လောဘဖြစ်ပါကလားလို့သိတယ်ဟောကြည့်ဖြစ်နေတာကလည်းလောဘပဲလေကိုယ်တိကလည်းလောဘဖြစ်နေပါကလားလို့ပဲသိနေတယ်။ကံကြီးနေ။အရှိနေအတိအာမမှန်ဘူးလား။မှန်ပါဘူး။မတည့်ဘူးလား။
ေးအဲ့ဒီလိုအရှိအရှိတိုင်းသိနေတာတဲ့မှန်စွာသိနေတာတဲ့တယ်မှန်မှန်သိနေတာမျိုးကိုယထာကုဏဉာဏတသနာဝိပဿနာဉာဏဝိပဿနာဉာဏ်ဒါပြောတာပဲနော်လောဘဖြစ်လေထို့အတူပေါ့အခြားစဉ်းစားသိသိကုသိဒီဖြစ်နေလေထို့အတူပဲပူလာရင်လည်းပူတယ်ပူတယ်လို့သိတယ်ဟောဖြစ်နေတာကလည်းပေါ်နေတာကလည်းပူမှုပဲဖြစ်နေတယ်ပေါ်နေတယ်ကိုယ်လည်းပူတယ်လို့ပဲသိနေတယ်ဟောကြည့်ဖြစ်နေတာနဲ့သိနေတာနဲ့ဟာကန့်ညီတယ်အဲ့ဒါကိုဖြစ်တဲ့အတိုင်းသိတယ်လို့ခေါ်တယ်ဘာလို့လို့ယထာဘုရားဉာဏတတနာမှန်တယ်နော်နော်အေးသွားပြန်ပြီအေးပြန်တော့လေအေးတယ်လို့ပဲသိနေတာပူတော့ငါပူတယ်လို့သိတယ်အေးလာပြန်တော့အေးတယ်လို့သိတယ်ဟောရှိနေဖြစ်နေပေါ်နေတာကလည်းအေးမှုပဲဖြစ်ပေါ်နေတာကိုယ်ကလည်းအေးတယ်လို့ပဲသိနေတယ်ဖြစ်တဲ့အတိုင်းသိတယ်လို့ခေါ်တယ်အဲ့ဒါဝိပဿနာဉာဏ်လို့ခေါ်တယ်ဟုတ်ကလားမှန်ပါဗျာထုံကျင်ကြိုက်ခဲ့လာတော့ထုံကျင်ကြိုက်ခဲ့တယ်လို့သိနေရမယ်သိနေရင်ဒါဝိပဿနာဉာဏ်ဖြစ်နေတာနောက်ပေါ်လာရင်ပေါ်တယ်လို့သိရမယ်လေးကြသွားတော့လေးတယ်လို့သိရမယ်ရရန်လာတော့လေရတယ်ရန်တယ်လို့သိရတယ်ရိမ့်ရိုင်လှုပ်ရှားလာပြန်တော့လေရင်းရင်လှုပ်ရှားလာရင်းနေရင်လည်းသိနေရခုယောဂီတို့ကဝမ်းပိုက်မှာစိတ်ကလေးတင်းပြီးစိတ်နဲ့ဝမ်းပိုက်ကိုကြည့်လိုက်တယ်ကြည့်လိုက်တဲ့အခါကျဝမ်းပိုက်အနေထားဘယ်လိုသိရလဲရွေ့ရွေ့လှုပ်လှုပ်နေတာလည်းမသိရဘူးလားဘောနဲ့ပင်နေဆိုတာသာထားပါဘူးနော်ဝမ်းပိုက်ကိုစိတ်နဲ့ကြည့်လိုက်လို့ရှိရင်ဝမ်းပိုက်ကလေးလှုပ်ပြီးနေတယ်ဟုတ်တယ်မလားอยู่เลยไปတော့နေတယ်တွန်းကန်ပြီးတော့နေတယ်ဒီသဘောလေးမတွေ့ဘူးလားအဲ့ဒီရွေရှားတွန်းကန်လှုပ်ရှားနေတဲ့သဘောလေးဟာတို့ပါဠိလိုပြောလို့ရှင်တော့ဝါယောဓာတုဝါယောတက်လို့ခေါ်တာပေါ့လေသဘောနော်အဲ့တော့စိတ်နဲ့ဝမ်းဘက်ကိုကြည့်လိုက်တော့ဝမ်းဘက်မငြိမ်ဘူးလှုပ်နေတယ်ရွေ့နေတယ်လို့ဟိုကသိပြီးနေတယ်ထိုသည်လေးကိုပြန်ပြီးသုံးသပ်ကြည်စမ်းရှိနေတဲ့တိုင်းသိတာလားမာယောစွာသိနေတာလားရှိနေတဲ့တိုင်းပဲသိနေတာလေဝမ်းဘက်ကရင်မငြိမ်မှုတွေလှုပ်နေတာမလားရှေ့ယူလိုက်ရှေ့ယူရသွားလိုက်နောက်ပြန်ယူလိုက်ရှေ့ယူသွားလိုက်နောက်ပြန်ယူသွားလိုက်ဟောယူနေလှုပ်နေတာအဲ့ဒါလေးကမျက်စိနဲ့မြင်သလိုမြင်အောင်ကြည့်ပြီးသိနေတယ်လေဟောရှေ့ယူသွားပြန်ပြီဒါဖောင်းတယ်လို့ဆိုတာပေါ့လေနောက်ယူသွားပြန်ပြီပိန်တယ်လို့ဆိုတာပေါ့နော်မှန်တကယ်ကတော့ရွေးသဘောလေးပဲနော်ဘောင်းနဲ့ပင်နဲ့လို့မဆိုရင်လည်းရွေးတယ်ရွေးတယ်လှုပ်တယ်လှုပ်တယ်ပြောနေလည်းပြီးတာပါပဲစကလုံးကအဓိကမှမဟုတ်ဘဲနဲ့ရွေးနေသလုံးနေတဲ့သဘောသိနေဖို့ကအဓိကပဲလေဟုတ်တယ်မလားမှန်အောင်ဆိုရမယ်လို့မပြောလို့မှန်အောင်သိမယ်အသိရမယ်လို့ဒါဆိုလို့လားမှန်အောင်ရွတ်ဆိုရမယ်လို့မဆိုလို့မပြောဘူးကြလားနော်မှန်အောင်သိရမှန်အောင်သိမှယထာဘုဒ္ဓဉာဏတတနာဖြစ်မှာမအောင်ဆိုးနေတာကိုယထာဘုရားဉာဏတတနာလို့မပြောဘူးမဆိုးဘူးမဟောဘူးကြားလားနော်ရဟောဘီကဝမ်းဘက်ကိုသိနေကြည့်တော့ဝမ်းဘက်ကလေးလှုပ်နေတယ်လှုပ်နေတာကိုကလှုပ်တယ်လို့သိနေတယ်ကဲအဲ့ဒီအသည့်ကိုမှန်မှန်မှန်စစ်စစ်ကြည့်လေနော်မှန်မှန်မှန်စစ်စစ်ကြည့်တော့ကိုကလှုပ်နေတယ်လို့ကိုအသည့်တွေကသိနေတယ်ဝမ်းဘက်ကိုကြည့်လိုက်ပြန်တော့တကယ်ကိုဘာဖြစ်နေတာလို့လှုပ်နေရွေးနေတာပဲလေတကယ်ဝမ်းဘက်ကလှုပ်လို့ရွေ့လို့လှုပ်တယ်ရွေ့တယ်လို့သိတော့ဒီအသည့်နဲ့ဟိုဖြစ်နေတဲ့သဘောနဲ့ကမမှန်ဘူးလားအဲ့တော့ဒီအသည့်မျိုးကိုအသည့်မှန်မြန်မှန်လို့ခေါ်တယ်ဘာလို့ခေါ်တယ်အသည့်မှန်မြန်မှန်အကယ်၍များကဝမ်းဘက်လှုပ်နေတာကိုငါလှုပ်တယ်လို့မြင်သိရင်တော့မှားပါပြီလှုပ်တာငါမှမဟုတ်ပဲနဲ့ငါဟုတ်ကြလားမှန်ပါဘူးရွှေရှားမှုလှုပ်ရှားနေတယ်ဝါရောရုပ်ဝါရောတက်ပဲလေအဲ့ဝါရတက်ကူငါလို့သွားထင်မိပြီသိပြီဆိုရင်တော့ဒါမှားပြီအဲ့ဒီအတိမျိုးကိုဒါကတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိလို့ခေါ်တယ်နော်ရွေ့နေတာကိုရွေ့နေတယ်လို့မသိဘဲနဲ့ငါရွေ့နေတယ်ငါပိုက်ရွေ့နေတာငါရွေ့နေတယ်လို့ငါအနေနဲ့သွားပြီးတော့ထင်ပြီးမြင်ပြီးသိပြီဆိုရင်တော့ဒီတရားမှားပြီမှားတဲ့အတွက်ကြောင့်ဒီအတိမျိုးကိုရိုက်တော့တက္ကရာဒိဋ္ဌိလို့ခေါ်တယ်အတ္တဒိဋ္ဌိလို့ခေါ်တယ်နော်အဲ့တော့ငါလို့သိရမှာလားရွေ့နေတဲ့သဘောမျှပဲလို့သိရမှာလားငါလို့သိရင်အတိမာတယ်ရွေ့နေတဲ့သဘောမျှပဲလို့သိရင်အတိမှန်တယ်မှန်တယ်နော်အေး
အဲ့ဒီလိုသတိပြပါလေဖြစ်ပေါ်နေတဲ့သဘောတရားကိုဖြစ်ပေါ်နေတဲ့အတိုင်းတိနေရမယ်အဲ့ဒီလိုတိနေမှသာရင်ဒီအတိတိမှန်သောအတိဝိပဿနာဉာဏ်ယထာဘုဒ္ဓဉာဏတတနာလို့ဒီလိုခေါ်တယ်အဲ့တော့ယောဂီတို့ဖြစ်ပေါ်လာတဲ့သဘောတရားကိုဘာမှသွားပြီးမဆွတ်ဖက်နဲ့ဆွတ်ဖက်ရင်မားပြီဟုတ်ကလားမဆွတ်ဖက်ပဲနဲ့ဖြစ်တဲ့အတိုင်းတိနေမှမှန်တယ်ဟုတ်တယ်နော်ခုနကပြောပြီလေဖောင်းနေတာကိုဖောင်းနေလို့ဖောင်းရွေမျှလို့မသိဘဲနဲ့ငါဖောင်းနေလို့သွားသိတာဒါသွားဆွတ်ဖက်တယ်လို့ခေါ်တာပေါ့ကျင်စီလိုက်တာစဉ်းစားလိုက်တာတွေးလိုက်တာငါလို့ထင်လိုက်တာမြင်လိုက်တာအဲ့ဒါလို့ဆွတ်ဖက်မိသည့်အတွက်ကြောင့်မို့အမှန်ရင်ပျောက်သွားတယ်ဟောငါဖောင်းတာပဲဖောင်းတာငါပဲဝမ်ဘက်ကဖောင်းတာပဲဖောင်းနေတာဝမ်ဘက်ကြီးပဲလို့ပုံတရားကြီးနဲ့မြင်သွားမြင်ပြီဆိုလိုက်တာတန်ထာဏပညာကိုသွားမြင်တာမှပြန်ပြီနော်သာဓုကသာတော့ဒီတန်ထဏပညာကမကင်းကောင်းဘူးပေါ့လေသို့တော်လည်းပဲအဲ့ဒီလိုအထင်မြင်နေမရှိပါဘူးနောက်ဒီဖောင်းရွေ့နေတာကိုဖောင်းရွေ့ယုံမြပဲလို့မမြင်မနဲ့မထင်မနဲ့မသိပဲနဲ့မျိုးသမီးဖောင်းတာပဲအမျိုးသားဖောင်းတာပဲလို့ဒီလိုထင်လဲဒီထင်ဒီသိရမှားတာပဲနော်ဒီဖောင်းနာပင်နာကိုငါသူတို့ဘယောက်ျားမိမလို့သွားထင်နေမှားတာပုံတရံတရံအနေနဲ့မြင်နေထင်နေမှားတာပဲဟုတ်တယ်မလားဒီရွေ့နေတဲ့သဘောမျှပဲတွန့်ကန်နေတဲ့သဘောမျှပဲလှုပ်နေတဲ့သဘောမျှပဲလို့ဒီလိုမြင်မှဒီလိုသိမှအတိမှမြင်မှလို့ခေါ်တယ်ဟုတ်တယ်မလားအဲ့အဲ့ဒီလိုဆက်ပြီးတော့ဒါဖောင်းနိုင်ပင်နိုင်ဖောင်းနေပင်နေလို့ရှုမှတ်ပြီးနေတော့စိတ်ကတည်ငြိမ်လာတာပေါ့စင်ကလေးရဒီဖောင်းရည်သဘောမိွေးသဘောမှာပဲငြိမ်မိနေတယ်အခြားစိတ်ပြေးစိတ်လွင်ဟာမရှိတော့ဘူးရှိလဲနည်းနည်းပါပါပဲခဏလေးပဲနော်အချိန်အပြည့်လည်းပဲနေသွားတယ်အချိန်အပြည့်လည်းတူတောင်းသွားတယ်စိတ်ကထွက်တော့ထွက်တာဘာစဉ်းစားသိစဉ်းစားသိဖြစ်တော့ဖြစ်တာဘာဖြစ်ဖြစ်မင်းမတန်နေသွားပြီများသွားပြန်စိတ်ဟာအချိန်ကြာကြာဟောဒီဖောင်းရည်သဘောမိွေးသဘောမှာပဲငြိမ်လာတယ်တီးလာတယ်10မိနစ်တန်းစီ2မိနစ်တန်းစီ5မိနစ်တန်းစီ10မိနစ်တန်းစီ15မိနစ်တန်းစီဘာလို့လာလဲငြိမ့်လာလေအဲဒီလိုငြိမ့်လာပြီဆိုတဲ့အခါကျမှခုနဘုန်းကြီးပြောတဲ့အသီးလေးကကောင်းကောင်းထင်းထင်းရှားရှားပေါ်လာတယ်။ဟောရွှေရှားလှူရှားမှုများလေးပဲ။ငါတို့ဘယောက်ျားမင်းမှမရှိပါလားမပါပါလား။ပုံတရံတရတ်တော့မရှိပါလားဒီလိုဖြစ်လာတယ်နော်။အဲဒီအသီးကအမှန်နဲ့အသီးပဲ။ပုံတရံတရတ်တော့မတွေ့တော့ဘာမျှသာတွေ့နေသိနေတော့စဉ်ရွေရှားမှုလေးမျှပဲလှုပ်နေတဲ့သဘောမျှလေးပဲလို့သိလာအဲ့ဒါကိုတချို့ယောဂီတွေကခန္ဓာကိုယ်ကြီးပြောင်းသွားတယ်ဗျာဝမ်ပတ်ကြီးပြောင်းသွားတယ်ဗျာလို့ဒီလိုပြောတာဟုတ်တယ်လေပြောင်းသွားမှာပဲလေနော်ဝမ်ပတ်ကြီးလို့ငါလို့သူလို့ထင်းနေတာတွေကဒါတက္ကရတိအတ္တဒိဋ္ဌိတန်တရတစ်ချောင်းလုံးကထင်လာတဲ့အထင်မှအမြင်မှလေးပဲလေဝိပဿနာမရှိခင်ကထင်လာတဲ့အထင်တွေအမြင်တွေပေါ့အဲ့ဒါတွေအတိမအမြင်မအထင်မတွေနော်ခုရှုမှတ်ပွားများအားထုတ်လိုက်တဲ့အခါကျတော့အသိဉာဏ်ဖြစ်လာတယ်အမှန်မြင်ရလာတယ်အမှန်မြင်ရလာတဲ့အခါကျတော့ဟောဘုံတဏ္ဍတက်မရှိဘူးငါသူတစ်ပါးယောက်ျားမင်းမှမရှိပါကလားရွေးရှမ်းမှုများလေးပဲသဘောတရားလေးဒီမြတ်ပဲလို့ဒီလိုမြင်လာတာဒီလိုသိလာအဲ့ဒါမှအတိမံအမြင်မှန်လို့ခေါ်တယ်ငါတို့ဘာယောက်ျားမင်းမလို့သိနေတယ်ဝမ်ပတ်ကြီးလို့မြင်နေတယ်သိနေတယ်ဆိုရင်အတိမနေသေးတယ်အမြင်မနေသေးတယ်နော်ငါတို့ဘာယောက်ျားမင်းမမဟုတ်တော့ဘူးဝမ်ပတ်တောင်းတော့မဝမ်ပတ်မြတော့မှမပေါ်တော့ဘူးမတွေ့တော့ဘူးလှုပ်နေတဲ့သဘောရွေ့နေတဲ့သဘောများလေးပဲလို့ဒီလိုသိလာမြင်လာအဲ့ဒါအတိမမြင်မှပဲတနေ့တာဟိုကိစ္စဒီကိစ္စဆောင်ရွက်တယ်ထိုင်နေထားတယ်သွားတယ်လာတယ်လက်ငွေတွေစမ်းတယ်ထိုင်ဒီလိုမျိုးတွေပြုတ်လုတဲ့အခိုက်မှာလည်းပဲပုံသဏ္ဍာန်တက်တက်မြတ်တော်မတွေ့ဘဲနဲ့ရွေရှားမှုများရွေရှားမှုများတွန်းကန်မှုများလှုပ်ရှားမှုများပဲလို့ဒီလိုသိနေပြီဆိုရင်ဒါအတိမှန်မြင်မှန်ပဲဟုတ်ပြီဘုရားမှန်ပါဘူးဒီသုံးတစ်ခုယူစရာရှိလို့နှမ်းပြီးယူတယ်အဲ့ဒီလိုနှမ်းပြီးယူတဲ့အခါမှာလည်းငါယူတယ်ယူတာငါဒီလိုထင်တယ်နောက်တစ်ခါလက်နဲ့ယူတယ်ယူနေတာလက်လို့ဒီလိုပုံသဏ္ဍာန်တက်တက်နဲ့ထင်တယ်ဆိုလို့ရှိရင်လည်းဒီထင်နေရမှားနေပဲဒီအမြင်တွေအမှားတွေပဲဒီအသိတွေအမှားတွေပဲဟုတ်လားတကယ်တော့ငါသူတပါးယောက်ျားမိမဆိုတာလည်းမရှိဘူးငါလက်ဆိုတဲ့ပုံတရံလည်းမရှိဘူးပစ္စည်းဝတ္ထုဒီရွေ့နေတဲ့ရွေ့သဘောများပဲလေ
အဲ့ဒီယူနေတဲ့ယူသဘောကတော့ဘာကြောင့်ယူနေလို့ဆိုတော့ယူခြင်းနဲ့စိတ်ကြောင့်ယူရတာပဲယူခြင်းနဲ့စိတ်ကြောင့်ယူသွားတာပဲဟုတ်ပြီဗလားယူခြင်းနဲ့စိတ်ကအနန္တရားပဲယူသွားတဲ့သဘောကအယုတ်တရားပဲလေပစ္စည်းတွေတစ်ပြေးပြေးယူသွားတဲ့ယူသဘောကအယုတ်တရားပဲလေနော်ယူခြင်းလန့်ကျင်နေတဲ့သဘောတရားကအနန္တရားပဲလေစိတ်ပဲလေဟုတ်တယ်မလားအဲယူနေနာမယ်ငါတို့ဘယောက်ျားမင်းမမရှိဘူးပုံသဏ္ဍာန်တရားတောင်းမှမရှိဘူးလို့သဘောပေါက်ပါတယ်အဲ့ဒီလိုသိအောင်အဲ့ဒီလိုမြင်အောင်ရှုရတာအဲ့ဒီလိုသိပြီးအဲ့ဒီလိုမြင်ပြီးဆိုရင်ဒါယထာဘုရားဉာဏ်တဲ့တဏှာဖြစ်တာဒါတွေကသီလကိုခြေခံရတယ်သီလမရှိဘဲနဲ့တော့ဒီလိုမရနိုင်ဘူးဒီလိုမမြင်နိုင်ဘူးဒီလိုမသိနိုင်ဘူးခုနပြောခဲ့ပြီလေသီလမရှိရင်တမာတိမဖြစ်ဘူးတမာတိမရှိလို့စိတ်မတည်ငြိမ်ဘူးဆိုလို့ရှိရင်ဒီအတ္တိဉာဏ်นี่မဖြစ်နိုင်ဘူးလို့နားလည်ပါအင်းတလုံးတိုက်တဆောင်အောက်ကဖုံရခြင်းမကောင်းဘူးမလုပ်ဘူးအခြေခံဥမြင့်မရှိဘဲနဲ့သွားပြီးလေဘော်တဲလို့မရဘူးဒေဘော်တိုက်ဆောက်လို့ရပါမလားမရပါဘူးဒေဘော်အင်းဆောက်လို့လည်းမရဘူးဗျာနော်မြေကြီးဘော်ဥမြင့်ချအသေးချတူးယူပြီးဥမြင့်ချဖုံရခြင်းတဲပြီးမှအထက်ကိုတိုက်တို့အင်းတို့တဲလို့ဆောက်လို့ရတာအဲ့ဒီလိုပဲသီလအခြေခံမှာပါပဲနဲ့တမာတိအကျင့်ပညာချင်းကျင့်လို့မရဘူးအဲ့ဒါဆိုရင်ခုနလေးဘောတိုက်တဲ့အင်းဆောက်တယ်လို့ဖြစ်သွားမယ်ဒါမို့တို့၅ပါးသီလတို့၈ပါးသီလဆောက်တည်တို့၉ပါးသီလလေးဆောက်တည်တာဒီအတွက်ကြောင့်ပဲဒါမို့ရှိသားပါကလားလို့သိဖို့ပါပဲနော်သီလဆောက်တည်ခြင်းရဲ့အကြောင်းတရားလေးသီလဆောက်တည်ခြင်းရဲ့အကျိုးတရားလေးဘာကြောင့်သီလဆောက်တည်နေရသလဲဘာကြောင့်သီလကကျင့်နေရတယ်လဲဆိုတာလေးကိုသိဖို့ပြောပြတာနော်အဲ့တော့သီလစောက်တည်ကျင့်သုံးလိုက်လို့ရှိရင်ရနိုင်တဲ့အကျိုးတရားတွေကဤသမောမက်ဖို့နိဗ္ဗာန်တည်းရနိုင်တာဘုရားဘုရားရှင်လက်တဲ့တော်ကညီကိုနှစ်ယောက်ရှိတယ်အဲညီဖြစ်သူကအိမ်တော်ပြုတ်လိုက်တယ်အကိုကြီးဖြစ်သူကတော့အိမ်တော်ရဲ့သဘာဝကိုစဉ်းစားတယ်တွေးအာတော်တော်ဆင်းရဲတာပဲတော်တော်ဒုက္ခရောက်တာပဲအိမ်တော်ဆိုတဲ့အိမ်တော်ဟာအိမ်တော်ပြုတ်လိုက်ပြီဆိုရင်အတိတိတဲ့အသိပညာလိုဖြစ်သွားပြီနော်ဟုတ်တယ်မလားအတိတိတဲ့သစ်ပင်ဆိုတော့အတိရှိတဲ့ကြောင်းဟိုလူကဆော့ဒီလူကပုတ်ဒီလူကထုဟိုလူကခုတ်တယ်မခုတ်ကြဘူးနော်အဲ့တော့သစ်ပညာဘာဖြစ်လို့အတိအကြောင်းပြုပြီးတော့ဖုတ်ဖို့ကြေးပြီးသွားကိုင်းနေလေပဲရွက်ဒီလေကြွေးဒီလိုမလားအတိမသိတဲ့ပင်အတိမရှိတဲ့ပင်ညာဘယ်သူမှလာပြီးဗုဒ္ဓအနေတာဆိုင်တဲ့ထုတာအနေတာမရှိဘူးလေသူ့မှာတော့မြဲတမ်းစူပြေလန်းဆန်းပြီးဒီလိုနေတာအဲ့ဒီတော့သူမြင်နေကြတာဟောအိမ်တော်ပြုတယ်ဆိုတာအတိတိနေတာအတိတိနေတဲ့သစ်ပင်ကြီးလိုပဲအန္တရာယ်မနှမ်းများနေစမှုတွေမနှမ်းပေါ်တယ်အဲ့တော့အတိမသိတဲ့အိမ်တော်မပြုခြင်းကကောင်းတယ်ဆိုပြီးသူကအိမ်တော်မပြုဘဲနဲ့ယဟံပြုတော်တဲ့သွားပြီတရားထုတ်နေတာအတော်တဲ့သူ့သူအေးစီစီတရားထုတ်ပြီနေတာအဲ့ဒါကိုညီဖြစ်သူရဲ့အမျိုးသမီးကလူထွက်လာလို့ရှိရင်အမွေပေးရမှာအဆိုးလို့တခိုးတွေကိုလူဆိုးတွေကိုပတ်စံပေးပြီးအသက်ခိုင်းတာပတ်စံရတော့လူဆိုးတွေလည်းသွားတော့ဗောလေသွားတော့ဥမာတရားထိုင်နေတယ်ရှင်ဘုရားမလုပ်ဘူးငါတရားထိုင်နေတယ်တရားထိုင်နေနေရှင်ဘုရားလူတို့တက်ဖို့ရလာတာနဲ့ဘာပြောတတ်အောင်လဲအရှင်ဘုရားရဲ့မက်ဟုတ်လားမက်လို့ခေါ်တာဟုတ်လားခင်မခင်မလားဒီလိုဘုရင်တို့လည်းဆွေးမျိုးမဆက်တတ်ဘူးရှင်ဘုရားရဲ့ခင်မကအသက်ကိုင်းလိုက်လို့ရွေးလို့လာတာဗျာအေးမင်းတို့မှာတာဝန်ရှိလို့ရှိရင်တညတော့စောင့်ကြပါကွာငါတရားထုတ်လိုက်ပါဦး။ဟာမစောင့်နိုင်ဘူးကွာ။ရှင်ပြားတို့စောင့်နေတညညထွက်ပြေးရင်ဒီပြိတို့ဘယ်လိုလုပ်အရှင်ပြားထွက်ပြေးရင်ဒီပြိတို့ကိစ္စမအောင်မြင်မှုမအောင်မြင်ပတ်စံရမှာမဟုတ်ဘူး။ဒါကြောင့်အရှင်ပြားမစောင့်နိုင်ဘူးပေါ့။ယူမှာကွယ်ဆိုပြီးတော့ဥဒိတ်တကအနမရှင်တဲ့ကြောင်တိုးကြီးနဲ့သူ့ပေါင်းကိုင်းနေပြီထုချရဲ့။ပေါင်းကြီးတပန်းကျူပါလေ
တွေ့တယ်လည်းဖြားပြီးနေတယ်ကံမျိုးယုံမလားဒီဆိုလို့ဒီလိုဆိုရင်တော့ယုံပါပြီရှင်ပြအေးသေးသေးတရားမှတ်ပြီးတော့ဆိုပြီးသူတို့လည်းတနေရာမှန်သွားပြီးမိဖို့မိမိလိုရင်လည်းစောင့်အဲ့တော့ဥဒေတာကကိုရသက်ပံယဟန်ပြုတဲ့ခြင်းအနေသာပြီးဒီနေ့အချိန်ထိငါဆောင်စည်းခဲ့တဲ့တိလကျိုးပြောမှုကျိုးပြည့်မှုရှိသလားမရှိဘူးလားလို့ပြန်ပြီးဆင်ခြင်လိုက်တဲ့အခါကျတော့တပတ်မှချိုးရင်းခြင်းချိုးခြင်းပြည့်ခြင်းမရှိဘူးတိလယဟန်ပြတဲ့ခြင်းအနေသာပြီးဒီနေ့အချိန်ထိတိလအဖြူစင်းပြီးနေအဖြူစင်းနေတဲ့တိလကိုဆင်ခြင်ပြီးတဲ့အခါကျခန္ဓာတော်ပါမောဇာတွေပီတိတွေပတ္တတိတွေဒုက္ခတွေဖြစ်လာတာပေါ့ဖြစ်လာတဲ့အခါထိုပီတိဒုက္ခတွေကိုချမ်းသာတယ်ဝမ်းသာတယ်ချမ်းသာတယ်ဝမ်းသာတယ်ချမ်းသာတယ်ဝမ်းသာတယ်နဲ့ရှုတာပေါ့ဟုတ်တယ်မလားစိတ်ထဲတည်းတကယ်လဲသီလဆင်ခြင်မိသည့်အတွက်ကြောင့်ပီတိပတ္တတိဖြစ်လာတာနော်ဒါဝိရဏကိုရှုရင်ပီတိပတ္တတိဖြစ်လာတယ်နော်သီလကိုဆင်ခြင်ရင်ပီတိပတ္တတိဖြစ်လာတယ်လို့ပြောလို့ရပါတယ်နော်ဉာဏ်ကံကတော့တိုက်ရိုက်ကတော့သီလကိုဆင်ခြင်ရကနေပြီးပီတိပတ္တတိဖြစ်လာတယ်တဲ့အဲ့ဒီပီတိပတ္တတိကိုရှုရင်ရှုရင်နဲ့ခုနယထာဘုရားဉာဏ်နာတတနာလို့ခေါ်တဲ့ဝိပဿနာဉာဏ်ကြီးဖြစ်လာတယ်ဝိပဿနာဉာဏ်ဤအစဉ်စဉ်တက်ပြီးဝိပဿနာဉာဏ်ကုံဆုံးတဲ့အခါကျတော့သောတပတ္တိမေဉ္ဇံတဂရဂามိမေဉ္ဇံအနာဂามိမေဉ္ဇံရတ္တမေဉ္ဇံအတိရသွားပြီးယဟနာဖြစ်သွားတယ်အဲ့ဒါသီလအကျိုးတရားပဲနော်သီလသီလကိုစောင့်စည်းထိန်းသိမ်းခြင်းဟာခုနစိဘဥစ္စာတုတဲ့ချင်းစားတဲ့လောကီဂျိုးတွေရောဝိပဿနာဉာဏ်ဆိုတဲ့လောကီဂျိုးတွေရောကုမဉ္ဇဏ်ဖွဉ္ဇဏ်ဆိုတဲ့လောကုတ္တရာဂျိုးတွေရောမရပြီဘူးလားရပါတယ်လောကီဂျိုးလည်းရတယ်လောကုတ္တရာဂျိုးတွေလည်းရတယ်ပြောမဆုံးတော့ပြောမကုံတော့အောင်ဒီဂျိုးတရားတွေရတယ်လို့နားလည်သဘောပေါက်ပြီးဒီလကိုလုံးကြုံစောင့်စည်းထိန်းသိမ်းကြနော်မှန်ပါဗျာအဲစောင့်စည်းထိန်းသိမ်းပြီးပြီးပြီလားလို့ဆိုတော့ပြီးသေးဘူးမလုပ်အောင်ပါလို့ဆက်ပြီးတော့ဝိပဿနာတရားအထောက်အအောင်မယ်ဟုတ်လားအေးတတိပဒဝိပဿနာတရားပွားများမှာစိတ်ပါလုံးဂျုံပြီးစိတ်ပါညည်းသွားမှာကိုဟုတ်တယ်မလားဒါကြောင့်သီလဆိုတာကခုနကုနုနှစ်ပါးကိုစုံစည်းဖို့ထိန်းသိမ်းရတယ်သီလလုံးဂျုံလို့ရှိရင်ပြီးတော့တော့သီလလုံးဂျုံရင်ကိုယ်နဲ့နှုတ်တော့ဘာဖြစ်သွားပြီအပြည့်ကင်းသွားပြီလုံးဂျုံသွားပြီဘာလို့သိတယ်စိတ်လုံးဂျုံဖို့လို့သိတယ်စိတ်လုံးဂျုံဖို့ဘာလို့အောင်မဲတစ်စင်ဝိပဿနာတရားပွားများအထောက်အအောင်ပဲမှန်ရလားဒါမှုတိုက်စုချပြီမယ်ဆိုသီလဆိုတာကိုနှုတ်များကိုသီလဆိုတာကိုနှုတ်များကိုကောင်းစွာထားဖို့စောင့်ရသလေသီလဆိုတာကိုနှုတ်များကိုကောင်းစွာထားဖို့စောင့်ရသလေကိုယ်နှုတ်လုံးလင်းလူရင်ကြည်ခွဲ့ကောင်းကျိုးပေးမြဲအမှန်မေကိုယ်နှုတ်လုံးလင်းလူရင်ကြည်ခွဲ့ကောင်းကျိုးပေးမြဲအမှန်မေကိုယ်နှုတ်လုံးလင်းဘာဖြစ်ပြီလူရင်ကြည်သွားပြီရင်ကြည်တဲ့လူလိမ်မာတဲ့လူကောင်းတဲ့လူသူတော်စင်ဖြစ်သွားပြီတဲ့ကောင်းကျိုးချမ်းသာအပြားပြားကြီးပြီးတော့မှသေချာသွားပြီတဲ့ဟုတ်ကလားသို့တော်လုံးဂျုံဖို့တခုလိုသေးတယ်နော်ကိုလုံးဂျုံရုံနှုတ်လုံးဂျုံနဲ့မပြီးသေးဘူးတဲ့အာလုံးချမ်းသာအပြည့်ရအောင်ဆိုတော့စိတ်ပါလုံးဖို့လိုသေးတယ်ဟုတ်လားအဲ့တော့စိတ်ပါလုံးဘာလို့မလုံးလို့ဆိုတော့စိတ်ပါလုံးတော့ဘာဝနာတရားပွားနော်ဆိုစိတ်ပါလိုရင်ပူလိုကောင်းတကွဲ့ကောင်းတဲ့ကောင်းအောင်ကြိုးစားလေစိတ်ပါလုံလင်းပူလိုကောင်းတကွဲ့ကောင်းတဲ့ကောင်းအောင်ကြိုးစားလေစိတ်ပါလုံအောင်ဘာဝနာပွားဖို့မြတ်ဗျာကမိင့ဲ့ပြီစိတ်ပါလုံအောင်ဘာဝနာပွားဖို့မြတ်ဗျာကမိင့ဲ့ပြီက
ku nou se ta i dong ba. Lo nya chan na bi. Ku nou se ta i dong ba. Lo nya chan na bi. Di la sura ku nou mya gu. Kong swa tha bu song ya de le. Kuno lonin luyen ji gwe. Kongju bimye amami. Seba lonin bulu kongde gwe. Kongdre gong juda li. Belu juda amen. Kune no luyen goma bide. Tapi memang kau tidak kau malu apa? Ini kau tidak kau sudah malu apa? Siapa malu awak? Juga lah, ni siapa lomba bisu ini kau ini? Tapi lah, no? So siapa lomba awak bawa na buah bu? Ya piaga mengai bi? Siapa lomba awak jawab malu apa? Tiba dengan bawa na dia buah malu apa? Wibadana buah miyare, wibadana buah yang say loma lawula. Kule lomi, nule lomi, say le lomi, lusura. Kili da yanduri, bebaga, wena umaru. Wena nobri, no? Kili da yanduri, mwena nobu, aburi, mwena nobu, lusura. Di say dikanago, mnyemi bula. Dabura bo, kuno say ta idomba. Lunya chanabi. Ya bla. Kan te khaw cha bi ma na. Ma ya yin na di sa yoe le yu da bi ma ya jet ja bi lo na. So tila sura kunu mya ko. Kong swa tha bu song ya de le. Kunu lon lin lu yin ji kwe. Kongju bimye amami. Seba lulien buvi gondegwe. Kondre gaon judali. Seba lulien bawana buavu. Nyabhyaga mingevi. Kuno sita idumba. Lunya chanabi. Uyo no yo se yo lumi zo yin ba bi bi. Chanabi. Lu chanda, na chanda, nipan chanda di. Yanami. Daja lu chanda, na chanda, nipan chanda lu kore. Chanda dung dangu. Lu chanya de jini yogi duro zimya. Tila chigan ta biro. Mimi ye. Nanama tila ajendama di jin benya jini gu. Selebi jinjang buah miya, juza atu ja, selebi jinjang buah miya, juza atu ja jinyapin. Sehingga kaya ting kinyi ni nipangu, menyang punyang ni dinam miya na, miya mok bilwen nanya de yogi durozim ya, kuzi gung apsi nanya bazi.